မြန်မာပြည်ကချစ်ကြောက်ပြကိုကျိုးစီးပွားအတ္တအတွက်မြန်မာပြည်ချစ်တယ်လို့လိန်နေကြတဲ့လူလိန်တွေပုံများပါတယ်အဲ့ထက်မှာခမရမပါအောင်နေဖို့တိုက်တော့ပါတယ်ကျွန်တော်လည်းမပါအောင်နေဖို့ကြိုးစားပါမယ်ကျွန်တော်ဒီကနေ့ကတော့ပထမဆုံးပြောမယ်အကြောင်းအရာကဒီသတင်းမီဒီယာကောင်စီအဲ့ဆိုသတင်းပေါ့နော်သတင်းမီဒီယာ agency license တွေဒါနဲ့ပတ်သက်တဲ့သတင်းလေးပဲကျွန်တော်တို့အရင်စပြောအောင်ပေါ့နော်ဘာလို့လဲဆိုတော့agency သုံးခုအစိုးရကနေပိတ်သိမ်းနေဆိုပြီးတရားဝင်ကြေညာပါတယ်ဒီကြေညာတဲ့ကိစ္စကတော်တော်လေးကျွန်တော်တို့ထည့်ပြောစရာတော့ပါလိုလာတယ်ပေါ့နော်ပုံမှန်ဆိုရင်တော့ပြီးခဲ့တဲ့တစ်ပတ်ကလည်းပြန်ကြားရေးဝန်ကြီးဌာနထုတ်ပြန်တာရှိတယ်ကျွန်တော်အဲ့တော့မပြောပြလိုက်ဘူးဒါပေမဲ့အခုတော့ကျွန်တော်ဒီနေ့တော့သတင်းနဲ့ပါတဲ့အချိန်ဆိုတော့သတင်းမီဒီယာကြောင့်ပြောချင်တာပါဆိုတော့ပိတ်သိမ်းခံရတဲ့မီဒီယာတွေကတော့အခြားမဟုတ်ဘူးပြည်ပြင်းအုပ်စုဖြစ်နေတယ်ကျွန်တော်ကြည့်ရတော့ပြည်ပြင်းမီဒီယာအုပ်စုတွေဖြစ်တယ်တွေ့ရတယ်ဆိုတော့မြန်မာနိုင်ငံမှာ21နိုင်ငံရေးခေတ်ကြီးနဲ့အတူမီဒီယာတွေlicense ပိတ်သိမ်းခံရတဲ့မီဒီယာတွေအများကြီးရှိပါတယ် license ပိတ်သိမ်းခံရတဲ့မီဒီယာတွေအများကြီးရှိပါတယ်ဥပမာကျွန်တော်ရင်းတော့ကျွန်တော်ဥဆောင်ထူထောင်ခဲ့ဘူးတဲ့အကောင့်တိဆိုတဲ့digital news agency ပေါ့နော်အဲ့ကောင်တော့အပိတ်ခံရတဲ့မှာပါပါတယ်အဲ့တော့ Facebook ပေါ်မှာအဲ့ဒီ page တွေပါတယ်ရှိနေတယ်ဆိုလဲအဲ့ဒါတရားမဝင်ဘူးပြတရားမဝင်ဆိုတော့တို့ကတရားဝင် license ပိတ်ခံထားပြီးတက်တန်းထပ်မတိုးဘူးပဲပိတ်ခံထားတယ်မို့တော့တက်တန်းထပ်မတိုးတာမတိုးတော့2022ခုနှစ် February မှာတင်တယ်ကျွန်တော်ဥဆောင် founder လုပ်ခဲ့တာဆိုတော့ကျွန်တော်သိတယ်အဲ့တော့တန်းထပ်မတိုးတဲ့အခါကျတော့နင်းထိုင်နဲ့cancel ဖြစ်သွားပြီးတော့ဒါတရားဝင်မီဒီယာမဟုတ်တော့ဘူးအဲ့လိုမျိုးပေါ့အခုလဲဒါမျိုးကျတော့ဒါတော့သူဖြစ်သွားတာအခုကကျတော့အစိုးရကကိုပိတ်ပင်တယ်လို့တရားဝင်ကြေညာခဲ့တာဖြစ်ပါတယ်ဆိုတော့ဘယ် agency လဲဆိုတော့ခင်ဗျားတို့ရဆိုရင်မေးပြီပေါ့နော်မေးပြီဘယ် agency လဲပေါ့ဆိုတော့တိရတဲ့တော့ red new agency ပေါ့ red new ပေါ့ red ဆိုတာကျွန်တော်တို့တိတ်တော့လူသိမသိဘူးလူသိနေတယ် red new agency လူသိနေပါတယ်ဒါမြေလက်အတန်ဆိုတဲ့မီဒီယာတော့နည်းနည်းလူတွေသိကြလိမ့်မယ်နောက်တစ်ခု Asia Citizen ဆိုတဲ့အဲ့သုံးခုတော့ဒါပိတ်တယ်ပေါ့ထပ်ပိတ်တယ်ပေါ့ဒါပိတ်တယ်ဆိုပြီးကြီးလိုက်တယ်ဆိုတော့ဒီ Asia Citizen ဆိုကျွန်တော်တော့မသိဘူးအဲ့တော့မြေလက်အတန်ကိုကျွန်တော်သိတယ် red new agency ကိုကျွန်တော်သိတယ်ဒါပေမဲ့ Asia Citizen ကျွန်တော်မသိဘူးအဲ့ဒီ agency တွေရဲ့တာဝန်ယူဦးဆောင်သူတွေကဥရဲသွင်ဟိန်းကမြေလက်အတန်ဆိုတဲ့မီဒီယာကိုဦးဆောင်တယ်ဦးဝင်းစော်နိုင်ဆိုတဲ့ပုဂ္ဂိုလ်ကတော့ Red New Agency ကိုဦးဆောင်တယ်ဦးဇင်မင်းထက်ဆိုတဲ့ပုဂ္ဂိုလ်ကတော့ Asia Citizen ကိုဆိုတဲ့သတင်းဌာန Asia Citizen ဆိုတဲ့သတင်းဌာနကိုဦးဆောင်တယ်ပြီးခဲ့တဲ့ April လတော့ကChin War ဆိုတဲ့ချင်းနဲ့ပတ်သက်တဲ့မီဒီယာရဲ့နောက် Conodom ဆိုတဲ့မီဒီယာရဲ့နောက်မြန်မာခေတ်ဆိုတဲ့era item နဲ့ကျွန်တော်အဲ့သုံးခုပိတ်သိမ်းလိုက်တယ်ပေါ့နော်ဆိုတော့era item ကိုပြဘာလည်းမသိဘူးမြန်မာခေတ်ကဘာလဲအင်္ဂလိပ်လိုဘာရေးလည်းမသိဘူးအဲ့သုံးခုပြီးခဲ့လာကုန်မယ်ပိတ်သိမ်းနေအခုတလမကြာခင်လေးပါပဲနောက်ထပ်ဒီမြေလက်အတန် Red New Agency Asia Citizen အဲ့မီဒီယာသုံးခု license ပိတ်သိမ်းတယ်လို့အစိုးရကြေညာတယ်ဆိုတော့ကြေညာချက်အရပြောရရင်တော့ကျွန်တော်တို့ဒီနိုင်ငံမှာပိတ်သိမ်းခံထားတဲ့ license တွေအများကြီးပဲ2021နိုင်ငံရေးခင်းကျင်းစတဲ့အချိန်မှာဘယ်သူတွေပိတ်သိမ်းခံရလဲဆိုတော့နော်Mizima တို့ DVB တို့မြန်မာ Now တို့ Kitit တို့ The Voice တို့ 7D အပါဝင်သတင်းဌာနပေါင်း10ခုကျော်ပိတ်ခံခဲ့ရတယ်အဲ့ဒီကနေမှစပြီးပိတ်သိမ်းခံလိုက်ရတာကအခုဆိုရင်ပြောရရင်တော့တော်တော်ပိတ်သိမ်းခံရတဲ့ဟာအပေါင်းကတော်တော်များသွားပြီပေါ့နော်တော်တော်များလာပြီသူဖြင့်ပြပထွက်ပြေးတဲ့မီဒီယာတွေပိတ်သိမ်းခံရတာပေါ့နော်ဆိုတော့ကျွန်တော်တိတိကျကျဆိုရရင်ပြီးခဲ့တဲ့ April 30 ရက်နေ့အထိပိတ်သိမ်းခံထားရတဲ့မီဒီယာစရင်သတင်းစာထုတ်ဝေခြင်းလုပ်ငန်းအတွက်ပိတ်သိမ်းခံရတာ22ခုရှိတယ်နော်ဒါတခြားလုံးပေါ့အစိုးရအဆက်ဆက်ပေါ့ပိတ်သိမ်းခံရတာ22ခုရှိတယ်ဂျာနယ်ထုတ်ဝေခြင်းလုပ်ငန်းအတွက်ပိတ်သိမ်းခံလိုက်ရတာ383ခုရှိခဲ့တယ်။မဂ္ဂဇင်းထုတ်ဝေခြင်းလုပ်ငန်းအတွက်ပိတ်သိမ်းခံရတာ320ရှိခဲ့တယ်။အထွေထွေထုတ်ဝေခြင်းလုပ်ငန်းအတွက်ကပိတ်သိမ်းခံရတာ661ခုရှိတယ်။သတင်း agency လုပ်ငန်းအတွက်ကပိတ်ခံရတာ90ခုရှိတယ်ပေါ့နော်။ပုံနှိပ်ခြင်းလုပ်ငန်းအတွက်က610ရှိတယ်ပိတ်သိမ်းခံရတာ။ဆိုတော့ဒီနိုင်ငံမှာကျွန်တော်တို့အားလုံးပြည်သူလူထုကမသိလို့မသိတာသတင်းဌာနပေါင်းသတင်းဌာန agency license ပေါ့ agency ကိုကျွန်တော်တို့ NP News ဆိုရင်သတင်း agency license The Statesman ဆိုရင် journal ထုတ်ဝေခြင်း license เนาะနောက်တစ်ခါကျွန်တော်မှာနောက်တစ်ခုကျွန်တော်တို့ဒီပုံနှိပ်ထုတ်ဝေခြင်းလုပ်ငန်းပေါ့နော်ပုံနှိပ်ထုတ်ဝေခြင်းပဲပုံနှိပ်ခြင်းလုပ်ငန်းတွေပဲကျွန်တော်သုံးလို့ရတယ်ပေါ့နော်ထရီထုတ်ဝေခြင်းလိုပဲပြောမလားပုံနှိပ်ထုတ်ဝေခြင်းခေါင်းစဉ်တစ်ခုဖြစ်မလားအဲ့နှစ်ခုတည်းတစ်ခုတော့ပါတဲ့မြစ်တာဥယျာဉ်ဆိုတဲ့ဒီစာပေထုတ်ဝေထားလေးတစ်ခုရှိတယ်ကျွန်တော်နောက်က NSS ဆိုတာကတော့သတင်း agency license ကျွန်တော် MP News ကသတင်း agency license ကျွန်တော် agency license ပေါ့ဆိုတော့မြန်မာနိုင်ငံမှာသတင်း agency license ပေါင်းဘယ်နှခုရှိပါသလဲဆိုတော့မေးခွန်းပြောရင်ကျွန်တော် NP News လိုမျိုး Facebook page YouTube TikTok စသဖြင့် digital platform ကင်ထားတဲ့ဟာ digital platform နဲ့တွားတဲ့ဟာကို
对，这里 agency license ပေးတာအဲ့ဒီ license ပေါင်း496ခုရှိတယ်ဆိုတော့ပြောရင်900ပေါ့ဗျာဆိုတော့ကျွန်တော်နိုင်ငံမှာသတင်း agency license ပေါင်းအခု900ရှိတယ်ပိတ်သိမ်းခံရတာ90ကျော်ရှိတယ်ဆိုတော့600နီးပါးရှိတယ်600နီးပါးရှိတဲ့အထက်မှာခင်ဗျားတို့အခု60ကိုနာမည်မှတ်မိလားအလွတ်ရလားဆိုတော့ပြည်သူလူအလွတ်ရပါသလားပေါ့ဆိုတော့အခု60ကိုတော့အလွတ်မရကြဘူး6ခုလောက်သူတို့လက်တန်းပြောနိုင်ရင်ပဲဒါတော်တော်မစိုးလို့ပြောလို့ရတဲ့အထိဖြစ်သွားတယ်ဆိုတော့60ဆိုရင်တော့တော်တော်ဝေးတယ်ပေါ့နော်ဆိုတော့ဒီလိုမျိုးနာမည်ကျော်မီဒီယာတွေအဲ့လိုပေါ့လူတွေရဲ့နှုတ်အုံနောက်ထဲမှာရောက်နေတဲ့သတင်းဌာနအမည်နာမည်တွေကအခု60မရှိပါဘူးအဲ့တော့အခုထားပါတော့ကျွန်တော်တို့မှတ်မိနိုင်10ခုပေါ့ဆိုတော့ခင်ဗျားတို့အနေနဲ့ကျွန်တော်တို့ NP News ကထိတ်တန့်10ခုထဲမှာပါနေတယ်လို့ခန်းစားမိသလားပေါ့နော်အဲ့လိုဆိုရင်တော့ကျွန်တော်ကျေးဇူးတင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ NP News ကိုခင်ဗျားတို့သိတဲ့အတွက်ကျေးဇူးတင်တယ်ကျွန်တော် NP News ရဲ့တက်တန်းအခုဆို9နှစ်ပေါ့နော်9နှစ်ပြည့်ပြီပေါ့ဆိုတော့9နှစ်အတွင်းမှာကျွန်တော်တို့ကိုသိရပြီဆိုရင်တော့ကျွန်တော်တို့ဝမ်းသာပါတယ်ဒီ9နှစ်အတွင်းမှာမီဒီယာပေါင်းများစွာ license ပေါင်းများစွာပိတ်သိမ်းခံရတာရှိတယ်ဆက်လက်ပြီးတော့ license ချပေးတာရှိတယ်ရှေ့ဆက်ပေါ့နော်ရှေ့ဆက်ကျွန်တော်ဦးသိန်းစိန်ဆိုတဲ့လက်ထက်ကနေဒီနေ့ထိချပေးတာအခု600နီးပါးမှာ600နီးပါးမှာနှစ်ပေါင်း15နှစ်နီးပါးအတွင်းပေါ့နော်10နှစ်ကျော်73 15နှစ်ပေါ့15နှစ်အတွင်းမှာ15နှစ်နီးပါးအတွင်းမှာ license ပေးလိုက်တာဆက်အခု600နီးပါးမှာခင်ဗျားတို့သိတည်တာ60တွေက6ခု10ခုလောက်ခင်ဗျားတို့တည်တယ်10ခုလောက်ကျွန်တော်တည်တယ်ဆိုကျွန်တော်တို့သတင်းထောက်တည်တယ်ဆိုရင်ကျွန်တော်တို့ဝမ်းသာပါတယ်လောက်ရကြကျွန်တော်နှက်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တစ်ခါကျရင်စိတ်ရကြတဲ့ခါရှိပဲကျွန်တော်တို့ကိုယ်တိုင်လည်းစိတ်ရကြတဲ့ခါရှိပါတယ်ဒီရပိုင်းပဲဖြစ်ဖြစ်တစ်ခါလေတစ်လမှာတစ်ခေါက်တော့ကျွန်တော်စိတ်ရကြ depression ဝင်တယ်လို့မျိုးဝင်တာပေါ့နော်ဝင်တယ်တကယ်ဝင်တယ်ဘာလို့ဆိုတော့တနေ့လာတဲ့ PR တွေကြောင့်ကျွန်တော် depression ဝင်တာပေါ့နော်အဲ့လိုလာအဲ့တော့PR ဆိုတာကကျွန်တော်မလုပ်ပေးနိုင်ခြင်းအတွက်စိတ်မကောင်းဖြစ်ခြင်းကြောင့်ပြောတာပါဥပမာဆိုရပါစို့ပြည်သူလူထုရဲ့အခက်အခဲတောကတွေဒုက္ခပြဿနာပေါင်း16000အစိုးရအပေါ်မှာအမလို့အမရဖြစ်မှုတွေအစားဆုံးဗျာကျွန်တော်တို့သတင်းသမားတွေရှိမှခေါင်းတော်နေစင်လာတယ်အဲ့ဒါတွေကြောင့်ကျွန်တော်တို့တောကတွေဖြစ်တာပေါ့နော်အဲ့တော့အများကြီးပါနော်ဆိုတော့အဲ့လိုကြားတဲ့ကျွန်တော်တို့သိတယ်ဆိုကျေးဇူးတင်ပါတယ်ပြီးတော့အဲ့ဒီလောက်များတဲ့ဟာတွေမှာကျွန်တော်တို့နိုင်ငံမှာစီးနဲ့ကန်နဲ့စနစ်တကျဖွဲ့စည်းထားတဲ့မီဒီယာဘယ်နှခုရှိပါသလဲဆိုတော့မေးခွန်းအဲ့မေးခွန်းကိုပြည်သူလူထုကသိချာချက်နာအခက်နာမသိကြဘူးမသိကြတဲ့အတွက်ကျွန်တော်ပုံမှန်လည်းပြောပါမယ်ကျွန်တော်နိုင်ငံမှာသတင်းဌာနတစ်ခုထူထောင်တော့ပဲဆိုရင်တွားနေတဲ့ပုံစံကသတင်းဌာနသတင်း agency ထူထောင်မယ် journal ထူထောင်မယ်သတင်းစာထုတ်ဝေမယ်စသဖြင့်အဲ့ဒါဆိုရင်သူ့ရဲ့ဟိုဟာရှိတတ်မှတ်တဲ့ criteria တွေရှိဗျအဲ့ criteria ဘောင်တွေကိုမဝင်မဲနဲ့လူ2ယောက်3ယောက်နဲ့မီဒီယာထောင်တဲ့မီဒီယာတွေအများကြီးရှိတယ်။နောက်တကူတော်တိုင်းသမားတွေလည်းရှိသေးတယ်ကျွန်တော်နိုင်ငံမှာဒကူတော်တိုင်းသမားတွေလည်းရှိသေးတယ်။ကျွန်တော်ပြောရင်တိုင်းလောကလို့ပြောမယ်ကျွန်တော်တို့ရဲ့မီဒီယာလုပ်ငန်းကတိုင်းလောကကြီးတစ်ခုလို့ပြောမယ်ဆိုရင်တော့တိုင်းလောကရဲ့ဂိုင်းချုပ်တွေရှိကြတယ်။ဂိုင်းတွေရှိကြတယ်ပေါ့။ဂိုင်းတွေရှိကြတယ်တချို့ကြောင့်ဒကူတော်တိုင်းသမားတွေဖြစ်နေတွေ့ရတယ်။ရုပ်ရှင်တရုတ်တိုင်းကိုလို့ပြောရင်ဒကူတော်တိုင်းသမားတွေဖြစ်နေတွေ့တယ်။အဲ့တော့ဒကူတော်တိုင်းသမားတွေလွန်မို့တာများရင်ဒီတိုင်းပြည်ကရှေ့မရောက်ဘူး။ဘာလို့ကျွန်တော်က system နဲ့သွားရတာဗျ။နိုင်ငံတနိုင်ငံဆို system နဲ့သွားရတာလူတွေနဲ့သွားရတာဖြစ်တယ်။ဒကူတော်တိုင်းသမားတွေနဲ့သွားလို့ခင်ဗျားလေကျွန်တော်တို့ဘောလုံးပဲကြည့်တကူတော့စွမ်းရည်ကောင်းတဲ့ကောင်တွေရှိတယ်ဒါပေမဲ့အသင်းလိုက်ကန်ဟေးလို့ဆိုတော့စုပ်ပြတ်တက်ကုန်တယ်ဆိုတော့မျိုးပေါ့အဲ့ဒီမှာပြတ်တာတယ်ကျွန်တော်တိုင်းမှာအဲ့လိုဖြစ်နေတယ်အခုကတကူတော့တိုင်းသမားတွေကိုရှေ့ကိုတအားရောက်လာရင်မကောင်းဘူးဗျာနော်တကူတော့တိုင်းသမားတွေသုံးလို့ရပါတယ် lobbyist ပုံစံမျိုးသုံးလို့ရပါတယ်ဒါပေမဲ့ဒီတကူတော့တိုင်းသမားတွေကိုမီဒီယာဆိုတဲ့ခေါင်းစဉ်အောက်ကနေဆွဲစားတာတော့ပြဿနာရှိတယ်ပေါ့ဒါလေးရှိတယ်အဲ့တော့ခိုင်းကြတယ်လည်းစိတ်ဝင်စားဖို့ကောင်းတယ်မီဒီယာလောကကျွန်တော်တို့ systematic လို့ခေါ်တဲ့စနစ်တကျဖွဲ့စည်းကျွန်တော်တို့သူများကိုကျွန်တော်တို့ပြောလို့ကျွန်တော်တို့ဆိုကျွန်တော်ရှိမှဆိုရင် editor ချုပ်ရှိတယ်တာဝန်ခံ editor ရှိတယ်ဒီသတင်း editor သတင်းတောက်ချုပ်အကြီးတန်းသတင်းတောက်အလုပ်တင်သတင်းတောက်နောက်တစ်ခါကျန်တဲ့ဒီ journal press ဆိုလို့ရှိရင်ပုံနှိပ်တဲ့ဒီ design ဖွဲ့စည်းတဲ့ဖွဲ့တွေနောက် design ဆွဲတဲ့ဖွဲ့တွေနောက် video edit ဖြတ်တဲ့ဖွဲ့တွေနောက်ဒီ office step တွေဒါတွေအစစီမံခန့်ခွဲရေးဖွဲ့တွေ admin ဖွဲ့တွေအဲ့ဒါဆိုကျွန်တော်တို့မှာတည်တဲ့ဘာသာပြန် team တွေနောက်ကျွန်တော်မှာ e-version မှာထွက်တဲ့အခါကျတော့အင်္ဂလိပ်လိုရေးတဲ့သူတွေဒါတွေအစကျွန်တော်ဖွဲ့စည်းထားအောင်ဒါကြောင့်ကျွန်တော်လူ20ကျော်တယ်လို့ကျွန်တော်အမြဲပြောတာကျွန်တော်ရုံးမှာတိုက်ရိုက်တလုံးထိုင်နေတာမဟုတ်ဘူးမဲ့အပြင်ကနေဟိုဖြစ်တဲ့သူတွေပါဝင်ဆိုရင်20နဲ့အထောက်တော့မပြောတော့ခင်တော်တော်များ30နာကတ်နေပြီဆိုအဲ့လိုများတယ်ကျွန်တော်လုပ်နေရတယ်ဆိုတော့အဲ့တော့အဲ့30လောက်ရဲ့ဒီလစဉ် salary ကလည်းကျွန်တော်တို့ကတကယ်တော့ကပဲဒါပေမဲ့ကျွန်တော်ဒါကိုလည်းဖြစ်အောင်ကျွန်တော်ကြိုးစားပါတယ်တကယ်လည်းကိုယ့်အောင်ရသလောက်ကြိုးစားနေပါတယ်နော်ဒါကျွန်တော်တို့ဖွဲ့စည်းပြီးတော့အခုဆိုရင်ကျွန်တော်ခေါ်ယူတာတခုအများရှိတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလက်ရှိအချိန်မှာပြည်သူတွေတခြားမသိဘူးမြတ်ပေါ့နော်ဂျာနယ်စင်တက်ကတူရှိတယ်အဲ့တက်ကတူကနှစ်စဉ်ဆိုလို့တက်ကတူကဒီပမောက္ခချုပ်နဲ့ဒီပမောက္ခဆရာမကြီးတွေကနေပြီးတော့ကျွန်တော်တို့ဒီ NP News Statesman စီကိုနှစ်တိုင်းလို့ဒါနှစ်နှစ်စရိုက်ရှိပြီဟိုအရင်နှစ်တည်းတော့နိုင်ငံရေးရိုးဆိုတာပေါ့မနစ်ကစပြီးဒီနေ့နှစ်နှစ်စရိုက်ဆိုသလိုကျွန်တော်တို့စီကိုဒီသူတို့စီကနေပြီးတော့ဟို on job training ပေါ့နော် OJT တော့နော်အဲ့ဒါလေး on job training ဆင်းတဲ့ကျောင်းသားလေးတွေဂျာနယ်စင်တက်ကတူကျောင်းသားလေးတွေကိုကျွန်တော်တို့စီကိုပို့ပေးတာရှိတယ်အခုလည်းကျွန်တော်တို့စီရောက်နေပါတယ်
ရောက်ပြီးတော့ကျွန်တော်ဆီကနေပြီးတော့မြေပြင်လက်တွေ့လုပ်ငန်းစဉ်တင်ကြားမှုတွေတင်ယူမှုတွေလုပ်တာတွေ့ရတယ်ဆိုတော့ကျွန်တော်အဲ့ဒါကိုဝမ်းလဲဝမ်းသာတယ်ဆိုတော့ကျွန်တော်တို့ရှိပါလဲကျွန်တော်တို့ senior second လိုက်ပုံကိုတွေကသူတို့အတူတွဲပြီးတွဲခေါ်သွားပြီးသင်ပေးတယ်ဟို on job training မှာသူတို့သင်ပေးတယ်သင်ပေးပြီးတော့သူတို့ဒီလုပ်ငန်းကိုနားလည်လာအောင်မြေပြင်မှာဘယ်လိုလုပ်ရလဲဆိုတာစာထဲမှာဘယ်လိုမြေပြင်မှာဘယ်လိုဆိုသင်ပေးတယ်ဒါကြီးကျွန်တော်တို့လုပ်ပါတယ်ကျွန်တော်တို့ဆိုပို့ပေးတယ်အဲ့တော့ကျွန်တော်တို့လိုပဲပို့ပေးခံရတဲ့ media တိုက်ကမြန်မာပြည်မှာ10ခုမပြည့်ဘူး10ခုမပြည့်တဲ့ထဲမှာကျွန်တော်တို့တစ်ခုဖြစ်နေပါဝင်တယ်အဲ့10ခုပြည့်တဲ့ထဲမှာအဲ့10ခုထဲမှာမှတော်တော်များများကအနည်းဆုံးသူတို့ရဲ့တက်တန်းဟာ20နဲ့ထက်ရှိရတယ်15နှစ်ထက်တည်းရှိတယ်ကျွန်တော်ဟာပဲ9နှစ်အတွင်းမှာ9နှစ်အတွင်းမှာကျွန်တော်တို့ဘုံမှာရုံကြီးကြီးနဲ့ပို့ပြီးတယ်ကျွန်တော်တို့တရားသင်ကြားပြီးတယ်ကျွန်တော် journalism တက္ကသိုလ်ကကျောင်းသားလေးတွေကိုကျွန်တော်တို့ training ပေးတာတွေကျွန်တော်လုပ်တယ်ပေါ့နော်တော်တော်ပြီးတော့ကျွန်တော်လည်းကျွန်တော်အမောင်းနဲ့ကျွန်တော်လူတော်တော်များကျွန်တော်လက်ခံလိုက်တယ်လူနည်းနည်းတော့မတော်တော်များလက်ခံပြီးတရားသင်ပေးတယ်ဘာလို့ဆိုတော့လူငယ်လေးတွေတဲမှာ journalist တွေပေါ်ပေါက်လာစေချင်တယ်လူတော်လူငယ်လေးတွေ journalist တဲမှာ journalist မှာတကယ် journalist ကောင်းတစ်ယောက်ရရင်တိုင်းပြည်တော့တော်တော်လေးကိုဟိုတမိုးရှိရရနာပါဟိုဆရာဝန်10ယောက်ရတာရယ် journalist တစ်ယောက်ရတာရယ်ရှင်ပါရယ်ဆိုရင်တော့ကျွန်တော်ပို့နေပြီးတော့ဆရာဝန်10ယောက်ကလူနာကုနေတာဟိုတောင်းကနေရှိလိမ့်မယ်ဒါပေမဲ့ journalist တစ်ယောက်ကလူကောင်းတစ်ယောက်ရလာရင်သူတိုင်းပြည်ထင်းချောင်းမှာလူသိမ်းမောမြောက်တော့သူထင်းချောင်းပြီမှာအဲ့တော့ပြောချင်တာ culture မတူပေမဲ့ထင်းချောင်းနိုင်တဲ့ပုံပေါ်မှာကျတော့ဒီ journalism ဘာသာရပ်ကတော်တော်လေးတိုင်းပြည်ထင်းချောင်းမှုမှာအရေးကြီးပါတယ်ဖြည့်ဆည်းတာလည်းဒီကောင်လေးပါပဲပြောပြရအောင်ဖြည့်ဆည်းတာဒီလောကပဲဒါပေမဲ့ journalist ကောင်းတစ်ယောက်ရရင်လို့ကျွန်တော်ပြောခဲ့တဲ့အတွက် journalist ကောင်းတစ်ယောက်ရဖို့တော့ကျွန်တော်တို့အများကြီးဝိုင်းဝန်းမွေးမြူပံ့ပိုးရမှာပြည်သူလူထုကလည်းနားလည်ရမှာဖြစ်ပါတယ်ဆိုတော့နားလည်ပေးရမှာဖြစ်ပါတယ် journalism ဘာသာရပ်ကတကယ်အနှစ်သာတော့နားလည်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒါကိုဝမ်းသာပါတယ်ဝမ်းလဲဝမ်းသာမိတယ်ပေါ့ဒါကိုကျွန်တော်အလင်းသိရင်ထည့်ပြောမယ်စဉ်းစားအခုတော့ပြောခွင့်ရပြီပေါ့နော်ဆိုတော့ journalism ကျောင်းကလေးကျောင်းစရောက်လာတယ်လို့ကျွန်တော်တို့သင်ကြားရသင်ပေးနေပါတယ်အဲ့တော့ပြပလူမှု society ထဲမှာတော့တချို့တွေတင်မှာလဲစိတ်ဝင်စားလို့ပွဲရတယ်တက္ကသိုလ်တက်နေစေဖြစ်တယ်အလုပ်တင်တယ်အလုပ်တင်နေတယ်လားကျွန်တော်တို့လူငယ်တွေဆိုကျွန်တော်အမြဲဝယ်ကမ်းလုပ်ပါတယ်ဘာလို့ဆိုတော့လူငယ်တွေများများနေရာရလာနေရာယူလာပြီးတော့ဒီလောကမှာဖြစ်လို့မှာကျွန်တော်တို့လည်းရှင်းပြရရင်အခုဆိုရင်ဒူလာပိုင်းနေရောက်လာပြီတိတ်မကြရင်မှကျွန်တော်တို့ဟိုလူကြီးဖြစ်တော့မယ်လူကြီးဆိုအသက်ကြီးတာဆိုတာနော်ဖြစ်တော့မယ်အဲ့တော့ကျွန်တော်တို့မျိုးဆက်တစ်ခုဆက်ပြီးဆင်ခဲ့တဲ့ဆောင်ရမှာပေါ့နော်ဒါကြောင့်မို့လို့ကျွန်တော်လိုအပ်တယ်နောက်တစ်ခါကျွန်တော်တစ်ချိန်တော့တင်ပြခဲ့ပူတာရှိတယ် journalism ဘာသာရေးနဲ့ပတ်သက်ရင်ကျွန်တော်တို့မန်နိုင်လေးရဲ့ဆွေးနွေးပွဲတွေမှာအခုဆိုရင်အစိုးရမန်နိုင်လေးရဲ့ဆွေးနွေးပွဲလည်းမလုပ်တော့ဘူးအစိုးရအခုဆိုရင်ကျွန်တော်တို့ဒီဦးမြောင်းနိုင်အစိုးရရှင်းပြရင်တော့ကျွန်တော်လည်းတစ်ခါကျရင်ပြောရတာရည်စရာကောင်းတယ်ဒါပေမဲ့တိုက်ရိုက်ပဲပြောပါမယ်ဦးမြောင်းနိုင်အစိုးရဘာနဲ့တော့တူလဲဆိုတော့ကျွန်တော်ဟိုတော်တော်ပြောခဲ့ဘူးပေါ့နော်ဇီရီတဲပြီးသွားတဲ့ခါကျကျွန်တော်အားလုံးလက်ဝိုင်းချရတယ်ပေါ့ရကွာဇီရီတဲပြီးသွားတဲ့ခါဇီရီတဲပြီးသွားတယ်လို့ဖြစ်သွားတယ်ကျွန်တော်ဇီရီစုတဲတယ်ပေါ့ဗျာဇီရီစုတဲပြီးဆိုလို့ရှိရင်လူတွေကဘာလို့ကြလဲဆိုတော့အုပ်နိုင်တဲ့ကောင်အုပ်သဲနိုင်တဲ့ကောင်သဲကြောက်နိုင်တဲ့ကောင်ကြောက်တန်နိုင်တဲ့ကောင်တန်နောက်တစ်ခါဘာလဲဆိုတော့ဟိုဘာလဲဆိုတော့ဒီအဲ့မှာညမ်းစင်တဲ့ကောင်စင်စသဖြင့်လုံးကြတော့ဗျာလုံးအကုန်လုံးကြကိုနိုင်ရအခန်းကဏ္ဍနဲ့လုံးကြတဲ့ကဇီရီတဲတဲ့ခါမှာနိုင်ရအခန်းကဏ္ဍလုံးကြတယ်လုံးရင်နဲ့ဇီရီရဖြစ်သွားတယ်ဇီရီဖြစ်လဲပြီးတော့ထီတော်လဲတင်လဲပြီးသွားတော့အဲ့ဒီမှာအုပ်သေးတဲ့ကောင်ကဒီဇီရီကကွာမင်းဟိုထိတ်ထုနေငါတက်ပြီးတော့ဘာဖြစ်သွားဆိုဖက်နဲ့အဲ့ဇီရီပေါ်တက်လို့မရတော့ဖက်နဲ့တက်လို့မရတော့နော်အဲ့လိုပဲဘယ်သူမှဘာလို့ကညမ်းနေရလဲအချိန်တိုင်းဖယ်ရှားခံရတာပဲဇီရီတဲ့အုပ်စီတဲ့လူကလည်းငါဖက်နဲ့တက်တယ်ကွာဘာဖြစ်လို့တက်လို့မရတော့အဲ့တော့အားလုံးဘာလို့ဇီရီဆိုတဲ့အားလုံးလက်အုပ်ချီမှရတော့လက်အုပ်မချီရင်ဘာဖြစ်လဲဆိုတော့ဇီရီကိုလက်အုပ်မချီရင်ဘာဖြစ်လဲဆိုတော့ခဏတော့တည့်တဲ့အတိုင်းပေါ့ဗျာဇီရီမြန်မာနဲ့လက်အုပ်ချီဦးချအောင်ဆိုရင်တော့ဒီကောင်တော့မိုက်ရိုင်းနေဒီကောင်ပါလဲကျွန်တော်တို့ပါလဲဆိုဗုဒ္ဓဘာသာမှာတကယ်ကိုတာတော်ကိုဒီကောင်ဟိုဘာဖြစ်တဲ့ကောင်ပေါ့နော်ဟိုဘယ်လိုခေါ်မလဲစကလုံးတော့ကျွန်တော်မသုံးတော့ထားပါတော့အဲ့တော့အဲ့လိုဖြစ်တဲ့ကောင်ဖြစ်အဲ့တော့အခုကဒီလက်ရှိဦးမြောင်းနိုင်အစိုးရကလည်းဇီရီတည်ပြီးသွားတဲ့အခါလက်ကိုဝိုင်းချီခံနေရတဲ့ဘဝရောက်သွားသလားတော့ကျွန်တော်မသိဘူးအခုချိန်မှာမီဒီယာပေါဝင်ဘယ်အရာဖွဲ့စည်းပုံမှာပေါင်းကူးဖြစ်နေသူတို့သုံးဖို့ဆန္ဒရှိဖို့မရဘူးမတွေ့ရဘူးပေါ့နော်မတွေ့ရဒါတစ်ချက်ပေါ့ထားပါတော့ဆိုတော့ကျွန်တော်တို့ဒီမီဒီယာကဏ္ဍမှာလည်းအလားတူပါပဲဖြစ်နေတဲ့ဟာတော့ကျွန်တော်တို့သိပြီးတော့အားမရစရာတွေအများကြီးရှိပါတယ်အဲ့တော့ဘာပဲပြောဒီကာလတွေမှာပိတ်ပင်ခံရတဲ့မီဒီယာကြီးကြည့်လိုက်တဲ့အခါကျတော့လေပိတ်ပင်ခံရတဲ့မီဒီယာတွေအကုန်လုံးကဒါပြပနေပြီးတော့မြန်မာပြည်တွင်းမတည်မငြိမ်ဖြစ်အောင်စူဘူးလှုံ့ဆော်ဖို့လုပ်တဲ့မီဒီယာတွေဖြစ်နေတာအများဆုံးတွေ့ရတဲ့အတွက်ဒါပိတ်ပင်တာလည်းကောင်းပါတယ်တချို့ဟိုပိတ်ရမယ့်မီဒီယာတွေလည်းကြံနေပါသေးတယ်ကျွန်တော်တို့တရက်ကိုဟိုမီဒီယာသတင်းဌာနပြည်ပြည်သတင်းဌာနအခု90နီးပါးကိုကျွန်တော်နေတိုင်းမနေ့မိုးလေးနေ့လည်းညတုံးနေပါလေပောက်ခဲ့ရရေးနေလေဆိုတော့မွေနောက်ပြီးတော့မှကျွန်တော်ရှိရကိုသတင်းဌာနဟာတဲ့အချိန်နဲ့ပေါင်းဆက်နိုင်ပြီးလို့ရှိရင်ကိုသတင်းတော်တွေဟိုဘာလို့တော့ညွန်ချသူတို့နဲ့ပူးတွဲအဲ့လိုလုပ်ပြီးတော့ကျွန်တော်တိုင်းပြည်ရဲ့အခြေအနေကိုထိန်းချောင်းမောင်းနေဒါမျိုးလုပ်ရတာကိုကျွန်တော်စူးစမ်းလုပ်ရပါတယ်အဲ့တော့ဘာပြောအခုနိုင်ငံမှာမီဒီယာလုပ်ငန်းနဲ့သတင်းစာထုတ်ဝေခြင်းလုပ်ငန်းတွေဂျာနယ်ထုတ်ဝေခြင်းလုပ်ငန်းတွေမဂ္ဂဇင်းထုတ်ဝေခြင်းလုပ်ငန်းတွေအထူးထုတ်ဝေခြင်းလုပ်ငန်းသတင်းအေဂျင်စီလုပ်ငန်းပုံတင်ခြင်းလုပ်ငန်းတွေအားလုံးဟာစီးစနစ်ကြဖို့ပဲနော်စီးစနစ်ကြဖို့ပြီးတော့ကျွန်တော်ဂျာမီဒီယာတိုက်တွေမှာကျွန်တော်အဆိုပြုခဲ့ဘူးတယ်မန်နိုင်လေးရဲ့ဆွေးနွေးပွဲတွေမှာဘာလဲဆိုတော့ခုနဆိုတော့ journalist တွေကိုဟောလို့ပို့တယ်ဒီ
ဂျာနယ်လစ်တက်ကတူကအကြောင်းစင်းလေးတွေကိုကျွန်တော်သက်ဆိုင်ရာမီဒီယာတိုက်တွေကနေအနည်းဆုံးတစ်တိုက်ကို2ယောက်ခန့်တာမျိုးလုပ်တင်တယ်အနည်းဆုံးခန့်တာလုပ်တင်တယ်ဖြစ်နိုင်ရင်တော့ဂျာနယ်လစ်တက်ကတူအကြောင်းစင်းလေးတွေဖြစ်တော့ပို့ပြီးတော့တက်ကတူဘောရဂျာနယ်လစ်မင်းဘာနဲ့အကြောင်းပြီးလို့ဒီဂျာနယ်လစ်ထုတ်တာလဲဆိုရင်ဂျာနယ်လစ်တက်ကတူပြီးလို့လုပ်တာပါဆိုတော့မျိုးဖြစ်ရင်ဂုံယူဖို့ပိုကောင်းတယ်မီဒီယာလောကပို့ပြီးတော့အကောက်ခိုင်မှလာမယ်ဆိုတော့ပြောတဲ့အချိန်မှာနော်ဟိုမန်နယ်လေးရဲ့ဆွေးနွေးပွဲပြီးခဲ့တဲ့ဟိုနာစကဆိုတဲ့ထက်မှာဆွေးနွေးပွဲလုပ်တော့ကျွန်တော်ပြောတော့ဘာဖြစ်လို့ဆိုတော့ထိတ်ဆုံးအထကတ်ကွက်တာပညာတတ်ကြီးပါလို့ပြောတော့ဒေါ်ရင်တွေကထကတ်ကွက်တယ်ကတ်ကွက်တယ်ဒေါ်ရင်တွေဆရာမကြီးဒေါ်ရင်တွေကတ်ကွက်တယ်ဘယ်လိုကတ်ကွက်တော့စက်ကြည့်ပါကဆွေးနွေးတယ်အားတယ်ဆိုင်ပါဦးတဲ့ journalist တွေတာမန်တွေလုပ်လို့ရတယ်ဒီဘွဲရတယ်မဟုတ်ပါဘူးဘာညာလုပ်ကိုရောတချို့လူတွေကျွန်တော်ဝိုင်းပြီးတော့ဘွဲ journalist တက်ကတော့မဟုတ်ပါဘူးဘာဖြစ်လဲညာဖြစ်လဲဆိုတော့ကျွန်တော်ကပြောတဲ့လူကအဲ့တော့မှတ်တမ်းနေရှိပါသေးတယ်အစည်းအဝေးမှတ်တမ်းနေရှိပါသေးတယ်ဆိုတော့ပြောတဲ့လူကကျွန်တော်ပဲလွဲနေသလားသူတို့တွေပဲဘယ်လိုတွေးနေလဲကျွန်တော်မသိဘူးဖြစ်သွားတယ်စိတ်မကောင်းစရာပေါ့နော်ကျွန်တော်တို့ဒီ journalism industry ကိုလိုရင်သုံးတယ်မလိုရင်ပြစ်ချတယ်ဆိုတဲ့ပုံစံမျိုးလောက်လာတာမျိုးဆိုတော့ကျွန်တော်တို့မှလည်းစိတ်မကောင်းဖြစ်ရတယ်အဲ့တော့မင်းတို့ journalist ဘာတိုက်ပြီးလဲဘာရေးပါလို့လဲဘာမှရေးမပါဘူးကွာဆိုလဲပွင့်လင်းပြောရင်တော့ဟိုပုဂ္ဂလိကမီဒီယာအားလုံးဟိုဘာမှလုပ်ကိုအကုန်ပိတ်ချလိုက်ပေါ့လေရှင်းလိုက်တာပေါ့ဘာလို့လဲဆိုတော့ဒီအခန်းကဏ္ဍကိုအရေးမပါဘူးသုံးဝင်ပါဘူးလို့ယူဆတယ်ဆိုလဲယူဆတဲ့အဖွဲ့အစည်းတွေအနေနဲ့စောစီအစကလေးကဟိုငါတို့ဒီ journalism ကိုလက်ခံတဲ့ဖွဲ့စည်းမဟုတ်ပါလို့တရားဝင်ကြေညာလိုက်တာပြီးတာပဲကျွန်တော်လည်းအဲ့ဒါဆိုလဲကိုဘယ်ဖွဲ့စည်းကငါတို့လက်မခံဘူးပဲအဲ့ဒါဆိုငါတို့အဲ့ဒီဖွဲ့စည်းနဲ့မပတ်သက်ဘူးတို့တွေဝေးနေကြတာပေါ့နောက်ဆုံးလုံးစရာမရှိလေတခြားလူတွေလုပ်ကြတာပေါ့ဒီလိုပဲစဉ်းစားပါနော်အဲ့တော့ခါကြရင်လည်းဗျာကျွန်တော်တို့မီဒီယာလောကကြောင့်ပြောတာကျွန်တော်မှလည်းရှင်းတာတန်ဟိုသူမနာကြောင့်မှတရားလေးဆိုတော့ကျွန်တော်ရှင်းပါပါတန်ရာလေးကြီးပဲနော်ကျွန်တော်တို့မီဒီယာ industry နဲ့ပတ်သက်ကျွန်တော်ဖြစ်ချင်တဲ့ဖြစ်စေချင်တဲ့ရှုထောင့်တွေပုံစံတွေအများကြီးရှိတယ်ကျွန်တော်တို့ကအထက်ထဲမှာချနေတယ်ကျွန်တော်ကအပြင်ကို fight ချင်တာ international ကိုတော့ fight ချင်တာပြဿနာ international fight ဖို့ခဏထားဒီပြည်တွင်းမှာလည်းပတ်လေရိုက်ပြီးတော့ဘာမှမလုပ်နိုင်တော့ဆိုတော့ခါကြရလဲကျင်နာဖို့တော့ကောင်းတယ်ဟို Al Jazeera ဘာလို့ပေါ်လာလဲကျွန်တော်စဉ်းစားကြည့်ဟိုဒီ OIC နိုင်ငံတွေကိုပေါင်းပြီးတော့ဒီတခြားအနောက်ရောပါအုပ်စုတော့ပြန်ပြီး fight ဖို့တော့ပတ်စံနေအများကြီးပုံသုံးပြတယ်နော် CNN တို့ Fox တို့ဘာလို့ကမ္ဘာလုံးထောင်မို့လဲ American ကမ္ဘာလုံးထောင်မို့တော့ပတ်စံသုံးတယ်ဒါရှင်းရှင်းလေးပဲဘလို့ပြန် fight လဲပေါ့နော်ဒါမျိုးရေးကြည့်ပါဒါဆိုရ policy တွေနဲ့စဉ်းစားဖို့တော့ဗျ corporation ပုံစံဖန်တီးရင်တော့ရပါတယ်ဒါတွေကျွန်တော်တို့မှလည်းအဲ့လောက်ထိကျွန်တော်မြန်မာတွေအဲ့လောက်ညံ့ပါနော်ဒါကဒါမီဒီယာကိစ္စပြောတာတော်တော်ရှည်သွားတယ်လို့ပြောတာ sorry နော်ကဲအဲ့တော့ကျွန်တော်ဒီနေ့မီဒီယာကိစ္စပြောရင်းနဲ့ဒီဆက်ဆက်လို့ဗျဟို open dialogue မြန်မာဆိုပြီးလန်ဒန်မှာပွဲလေးတစ်ခုလုပ်ဖို့ရှိတယ်လန်ဒန်မှာပေါ့နော်အဲ့ပွဲကတော်တော်စိတ်ဝင်စားဖို့ပေါ့တယ် open dialogue ဆိုပြီးတော့သူကထုတ်ထားတယ် open dialogue on Myanmar ဆိုပြီးတော့နာမည်ပေးထားတယ်လာမဲ့14ရက်နေ့ဒီနေ့17ရက်ဆို14နောက်တစ်ရက်တော့ကြာကျင်းပဖို့ရှိတယ် open dialogue မြန်မာဆိုတော့အဲ့ဒါဘာလဲဆိုတော့သူကဒီလန်ဒန်မြို့မှာကျင်းပမယ် open dialogue မြန်မာဆိုတဲ့အကြောင်းကိုကြီးညာထားတာပေါ့နော်ဘယ်အဖွဲ့ဘလို့နောက်ွယ်မှာဘယ်သူတွေလုပ်မလဲဆိုတဲ့ဟာကိုတော့ဖေချာကြကြနာဒီမြန်မာတန်ရုံးရဲ့ထုတ်ပြန်ချက်ထဲမှာအသေးစိတ်မဖော်ထားဘူးဒါပေမဲ့သူ့ရည်ရွယ်ချက်ကဘာလဲဆိုတော့ဒီအချိန်နဲ့ပြောင်းလဲနေတဲ့မြန်မာနိုင်ငံရဲ့အခြေအနေတွေကိုလူတွေပုံနားလည်စေဖို့နော်ညီကြီးတိစောက်ဖို့ပြည်ပဖြည့်ရှင်းမှုဒီမိုကရေစီနဲ့လွတ်လပ်ခွင့်လူခွင့်ရေးဒါတွေကိုရှုထောင့်တည်းဆွေးနွေးဖို့နော်နောက်တခါဒီဆွေးနွေးပွဲရလဒ်ကနေမြန်မာနိုင်ငံညီကြီးနဲ့ဒီမိုကရေစီတိစောက်ရေးကိုပိုပြီးအကောင့်ထဲပေါ်ထောက်ကူပြုနိုင်စေဖို့အစရှိတဲ့ခေါင်းစဉ်မျိုးစုံနဲ့ပေါ့နော်ဒီ open dialogue ပေါ့နော် open dialogue on Myanmar ဆိုပြီးတော့ဒီကြောင့်ဆွေးနွေးပါမယ်ဆိုပြီးတော့တိုင်ရုံးရဲ့ထုတ်ပြန်ချက်တွေမှာတွေ့ရတယ်ဆိုတော့ဒါတော့ကျွန်တော်တို့ကတော့ဘာပြောဝမ်းသာစရာကောင်းတယ်နော်မေလ14ရက်ဆိုရင်လန်ဒန်မြို့မြန်မာတိုင်ရုံးမှာကျင်းပအဲ့တော့လန်ဒန်မြို့မြန်မာတိုင်ရုံးမှာကျင်းပမယ်အဲ့ဒီပွဲကိုလန်ဒန်မှာရောက်နေတဲ့ကမ္ဘာတစ်လုံးမှာရောက်နေတဲ့အင်္ဂလန်မှာရောက်နေတဲ့ဥရောပမှာရောက်နေတဲ့မြန်မာတွေကစိတ်ဝင်စားတဲ့မြန်မာနိုင်ငံစိတ်ဝင်စားတက်ကြွတဲ့သူတွေကတွားပြီးဒီပွဲမှာတော့ဆွေးနွေးကြမှာရှိလိမ့်မယ်ဆွေးနွေးကြတဲ့အခါအဲ့ရနေဆွေးနွေးချက်တွေကဒီအစိုးရရှိကိုပြန်ရောက်လာတယ်အစိုးရအဲ့တော့ပြန်နားထောင်မယ်ပြီးပို့ပြီးတော့ဒီမြန်မာရဲ့အနာဂတ် future plan တွေဘယ်လိုသွားတယ်လဲဆိုတော့အစိုးရစဉ်းစားမယ့်သဘောရှိတယ်ဒါအစိုးရနဲ့ဆိုင်လားလို့မင်းမြန်မာတိုင်ဝမ်ထဲမှာကျင်းပတာဖြစ်တဲ့အစိုးရနဲ့တော့နည်းနည်းလေးຫນွယ်တဲ့သဘောရှိတယ်ပေါ့နော်အဲ့ဒါလေးစိတ်ဝင်စားဖို့ကောင်းတယ်ဒါပေမဲ့တစ်ဖက်မှာတော့အဲ့ဒီ open dialogue on Myanmar ဆိုတဲ့အဲ့ဒီဆွေးနွေးပွဲကျင်းပမယ့်ဟာကိုစတင်ကောက်ဖို့ဆိုပြီးတော့ဒီ browse ပေါ့နော် browse အုပ်စုပေါ့ Burma Campaign UK အုပ်စုရဲ့ Star of Myanmar Friendship ဆိုတဲ့အဖွဲ့တွေရဲ့နော်အဲ့ဒီအဖွဲ့တွေကနေပြီးတော့ကန့်ကွက်ဖို့မြန်မာတိုင်ဝမ်ရှိမှာအဲ့ဒီနေ့ကိုကျင်းပမယ့်နေ့မှာကန့်ကွက်ကြမယ်ကွာကန့်ကွက်လုပ်မယ်ကွာဆိုပြီးတော့သူတို့လှုပ်ရှားနေရရှိလို့သိရတယ်ဆိုတော့ဒီဟာလည်းဒါအပြန်လန်းပေါ့ဗျာတစ်ဖက်ကလည်းဟိုနိုင်ငံတည်ဆောက်ရေးနိုင်ငံတော်ရဲ့အနာဂတ်အလားအလာတွေဒီမိုကရေစီဖက်ဒရယ်ငြိမ်းချမ်းရေးဒါတွေတော့ဟိုတိုင်းပြည်ကောင်းရကောင်းကြောင်းတစ်ဖက်ကဆွေးနွေးရမယ်တစ်ဖက်မှာလည်းအဖြစ်မှောက်ပါရှိတယ်ဆိုတော့တခါတည်းကျွန်တော်တို့ဟိုလိုပြောရင်ဟိုဖះလောင်းပေါ်တယ်လို့ဒီဝရလည်းပေါ်တာပါပဲနော်အဲ့တော့ဖះလောင်းပေါ်တယ်လို့ဒီဝရပေါ်တယ်လို့ပဲမှတ်တာပေါ့နော်အဖြစ်မှောက်သမားတွေကတော့အဖြစ်စည်းရေးကောင်းနေရမယ်သူတို့စဉ်းစားမှာပဲပေါ့နော်အဲ့တော့လှုပ်ရှားရှိရဲ့အလုပ်ကို
ဘန်ကောက်တိုင်အောင်မှာ sorry လန်ဒန်တိုင်အောင်မှာရှိတဲ့မြန်မာတွေနဲ့လှုပ်ရှားရှိဆက်လုပ်ကြပါရဲဝုံလှုပ်ပါလို့ပဲကျွန်တော်တိုက်တွန်းနေကောင်းမှုဆွေးနွေးတဲ့ကိစ္စမှသမီးဆွေးနွေးပါနော်ဒါလေးကတော့ကောင်းတဲ့ကိစ္စပါနော်ဒါလေးတစ်ခုကျွန်တော်ထည့်ပြောချင်တာပေါ့နော်နောက်တစ်ခုကကျွန်တော်တို့အဲ့ကိစ္စနဲ့ဆက်စပ်သွားလို့အာဆီယံကိစ္စလည်းကျွန်တော်တို့ပြောရမယ်အာဆီယံကိစ္စဆိုတော့အခြားမဟုတ်ပါဘူးမနေ့ကတော့မြန်မာတိုင်ယုံကနေထုတ်ပြန်တဲ့စာလေးတစ်စောင်မြန်မာတိုင်ယုံကလည်း sorry မြန်မာနိုင်ငံတိုင်းဝန်ကြီးဌာနထုတ်ပြန်တဲ့စာတစ်စောင်ထွက်တယ်အဲ့ဒါဘာလဲဆိုတော့အာဆီယံထုတ်ပြန်တဲ့စာအာဆီယံထုတ်ပြန်တဲ့စာကတော့ကျွန်တော်တို့အပေါ်မှာတော့စာတွေဖတ်ပြတော့ရှေးပေါ့ဗျာဒီမှာမြန်မာနိုင်ငံမှာရွေးကောက်ပွဲကျင်းပပြီးတော့ဒါပြည်သူဆန္ဒနဲ့လွတ်တော်ပေါ်ပေါက်ခဲ့ပြီဆိုတော့လည်းထုတ်ထားတယ်ပြီးတော့ဗာလဲဆိုတော့ဒီ2021ဖြစ်စဉ်ဟာမဲမတမာဘူးကစတာဆိုတဲ့အကြောင်းဒီပြဿနာကိုဖြေရှင်းနေဒီလိုဆက်ဖြစ်လာတယ်ဆိုတဲ့အကြောင်းလည်းအဲ့ဖြစ်စဉ်နောက်ဆက်တွဲဖြစ်နေရွေးကောက်ပွဲကိုကျင်းပခဲ့ပြီဖြစ်တဲ့အကြောင်းဒါမျိုးတွေပြောင်းလဲမှုတွေလုပ်ခဲ့ပြီဆိုတဲ့အကြောင်းတခါအဲ့လိုမြန်မာနိုင်ငံကဒီပြည်သူဘောဆောင်တဲ့ပုံစံနဲ့အာဆီယံကိုပို့ပြီးတော့ပူပေါင်းဆောင်မှုတွေလုပ်နေပေမဲ့အာဆီယံဘက်ကမြန်မာကိုပြောဆိုနေတဲ့ပုံစံဟာရှင်းပြတော့လွဲတယ်ပေါ့ဗျာဥပမာဆိုရဆိုမြန်မာနိုင်ငံရဲ့အပြုဘောဆောင်တဲ့နိုင်ငံပြည်ကိုတိုးတက်မှုကိုတဲ့အာဆီယံနိုင်ငံအများစုကနားလည်သဘောပေါက်ပြီးတော့ပူပေါင်းဆောင်မှုတိုးမြင့်လိုတော်လေတဲ့အာဆီယံအဖွဲ့ဝင်နိုင်ငံများအနည်းငယ်သောနိုင်ငံများကမြန်မာအစိုးရပေါ်ကန့်သတ်မှုများခွဲခြားဆက်ဆံမှုများတန်းတူကိုစားပြုမှုကိုချမ်းသာထားခြင်းများကိုဆက်လက်ပြုလုပ်ရန်ကြိုးပမ်းနေပြီးတော့အာဆီယံပြည်ရင်စာရအခန်း1အပိုက်2ပါအခြေခံမူများကိုဖောက်ဖျက်၍အာဆီယံအဖွဲ့ဝင်တနိုင်ငံ၏ပြည်တွင်းရေးကိုဝင်ရောက်ဆက်ဖက်ခြင်းဝေဖန်ပြောဆိုခြင်းဖိအားပေးခြင်းများဆောင်ရွက်ရရှိသူတွေ့ရှိရပါတယ်ဆိုတဲ့အပိုက်ကိုမြန်မာ highlight ဆွတ်ထုတ်ထားတယ်။နောက်အာဆီယံအဖွဲ့ဝင်နိုင်ငံဖြစ်တဲ့ဝေရောက်ခဲ့တဲ့1998ကနေစပြီးတော့လက်ရှိချိန်ထိအာဆီယံလုပ်ငန်းစဉ်များတက်ကြွပူးပေါင်းပါဝင်နေပြီးတော့တာဝန်ယူတာဝန်ရှိတဲ့အဖွဲ့ဝင်နိုင်ငံဖြစ်တဲ့အာဆီယံရန်တရားတွေလှုပ်ရှားမှုတွေနှစ်စဉ်ထက်ဝင်ငွေတွေလည်းပုံမှန်ပေးတယ်။ငါတို့မင်းတို့ထက်ဝင်ငွေပုံမှန်ပေးတယ်။အာဆီယံအဖွဲ့ဝင်နိုင်ငံဝတရားတွေပြည့်လုပ်တယ်ပေါ့ဗျာ။အဲ့တော့အဲ့လိုလုပ်ခဲ့တယ်။ဒါပေမဲ့လွန်ခဲ့တဲ့9နှစ်အတွင်းမှာအာဆီယံနိုင်ငံချို့ရဲ့သဘောထားဟာမြန်မာနိုင်ငံနဲ့အပေါ်မှာခွဲခြားဆက်ဆံမှုတွေလောက်ခဲ့မှုတွေရှိခဲ့ပေမဲ့မြန်မာနိုင်ငံအနေနဲ့ကတော့အာဆီယံဖွဲ့ဝင်နိုင်ငံတနိုင်ငံတောင်းဝန်တရားတွေကိုမပြတ်ဘဲနဲ့ပူးပေါင်းဆောင်ရွက်တယ်ဒီလိုပူးပေါင်းဆောင်ရွက်တဲ့ကြားတွေကအပြုသောမဆောင်တဲ့ခွဲခြားဆက်ဆံမှုတွေကိုနိုင်ငံတော်အစိုးရတဲ့လက်ထက်မှာလည်းဆက်လက်ကြိုးပမ်းနေတာတွေ့ရတယ်ဒီလိုကြိုးပမ်းနေတာတွေ့တဲ့ကိစ္စဒါမြန်မာပြည်သူလူထုကိုစော်ကားနေတာဖြစ်တယ်ဆိုပြီးပေါ့ပြီးတော့အာဆီယံအနေနဲ့မြန်မာနိုင်ငံဆက်လင်းတဲ့တူညီမှုဆန္ဒမရှိသေးရင်ကစားမြန်မာနိုင်ငံအာဆီယံဖွဲ့နိုင်ငံကြီးတွေထိတွေ့ဆက်ဆံမှုကိုဆက်လက်ဆောင်ရွက်လျက်ရှိတယ်မြန်မာနိုင်ငံကအပြုသဘောဆောင်တဲ့ဖြစ်ပေါ်တိုးတက်မှုတွေအပေါ်မှာထောက်ခံကူညီပေးခဲ့တဲ့အာဆီယံဖွဲ့နိုင်ငံအများစုကိုကျေးဇူးတင်တယ်မြန်မာနိုင်ငံရဲ့ဗဟိအခြေအနေပေါ်မူတည်ပြီးတော့မိမိနိုင်ငံနဲ့ကိုက်ညီတဲ့မြန်မာဥဆောင်တဲ့မြန်မာကိုယ်ပိုင်လုပ်ငန်းစဉ်ဖြင့်ညီတိုင်းတည်ငြိမ်ရေးတိုင်းပြည်သားဝါပြောရေးမြန်မာနိုင်ငံသားအခြေခံခွင့်ကျိုးစီးပွားရေးကောက်ဝဲဆိုဆက်လုပ်တော့ဗျာပြောချင်တာတော့ကျွန်တော်မြန်မာနိုင်ငံအနေနဲ့အာဆီယံရဲ့ဗဟိညင်ကိုဘယ်တော့မှမချိုးဖောက်ခဲ့ဘူးအာဆီယံဗဟိညင်တွေမှာရည်ကြီးဆုံး point ကဘာလဲမေးတစ်ချက်ပါတယ်နိုင်ငံတနိုင်ငံမှာဖြစ်နေတဲ့ပြည်တွင်းရေးကိုအခြားနိုင်ငံတနိုင်ငံဝင်ရောက်ဆက်ပတ်ခြင်းပြောဆိုခြင်းဝေဖန်ခြင်းသုံးသပ်ခြင်းထိုးနှက်တိုက်ခတ်ခြင်းဘာမှမလုပ်အောင်ဒါတိကျဘာမှမလုပ်အဲ့မူကိုငါတို့ဘယ်တော့မှမချိုးဖောက်ခဲ့ဘူးဒါပေမဲ့ဒီနေ့ငါတို့မြန်မာနိုင်ငံဖြစ်တဲ့အခင်းချင်းမှာမင်းတို့ချိုးဖောက်နေတယ်လို့မင်းတို့နိုင်ငံတချို့ကချိုးဖောက်နေတယ်လို့မြန်မာပြန်လည်ညှို့ထိုးတယ်ပြီးရင်ငါတို့မြန်မာနိုင်ငံအနေနဲ့အာဆီယံကိုထည့်ဝင်ရမယ်ပုံမှန်ထည့်ဝင်မယ်ငွေမှန်တဲ့အချိုးကြငါတို့ပုံမှန်ထည့်ဝင်နေတယ်ဒါပေမဲ့မင်းတို့ကငါတို့စီဝေးဝိုင်းတက်ခွင့်မပေးဘူးဘယ်အောင်မှမလုပ်ဘဲနဲ့မင်းတို့ငါတို့ဘာလဲဆိုတမင်သက်သက်ကိုငါတို့ပြစ်ပယ်နေတဲ့နိုင်ငံချို့ကအဲ့တော့ဒါတွေကမင်းတို့လုပ်ရတဲ့တိတ်လွန်ကျူးနေတယ်ဒါပေမဲ့အဲ့ဒီလိုလွန်ကျူးနေပြီငါတို့ဘက်ကလည်းသိပြီးမင်းတို့ကမှလွန်ကျူးတဲ့ဟာတော့ငါတို့ကတီးခန့်ထားသေးတယ်ဒါတော့တီးခန့်ထားကြတယ်မင်းတို့ငါတို့စောကားတာသိများနေပြီဆိုတဲ့သဘောမျိုးဒီစာအုပ်ထုတ်တာကျွန်တော်တို့ဗျာဒါကတော့စာရဏပေရန်ထုတ်လို့အရာသားစကားပြောဟေ့မင်းတို့တော်များနေပြီနော်မင်းတို့တော်များနေပြီနော်ဆိုတာမျိုးမြန်မာထုတ်တာတိတ်သဘောပဲဆိုတော့ဟိုဒီထုတ်ပြချက်ကလေးကိုဖတ်ပြီးတော့ကျွန်တော်မြန်မာနိုင်ငံတိုင်းဝန်ကြီးဌာနအနေနဲ့ဘာပြောဒီစာတွေသဘောထားလေးတွေကနည်းနည်းလေးပလေးတဲ့စကားလုံးအရစပြီးတင်းတင်းမှာကစားလာတဲ့သဘောတော့တွေ့ရတယ်ကျွန်တော်အဲ့ဒါကိုဝမ်းသာတယ်ပြီးတော့မြန်မာနိုင်ငံအနေနဲ့ပြဿနာဒီအာဆီယံနိုင်ငံထဲမှာဘယ်နိုင်ငံကိုဒုက္ခပေးလဲဆိုတော့မြန်မာနိုင်ငံကကောင်းမှတ်ထားပြီးသားဖြစ်တယ်ပြီးတော့မြန်မာနိုင်ငံနဲ့ဘယ်နိုင်ငံပို့ပြီးတော့ close ဖြစ်လာတယ်လေဘယ်နိုင်ငံမြန်မာနိုင်ငံနဲ့ပို့ပြီးကွာဝေးလာတယ်လေဘယ်နိုင်ငံမြန်မာနိုင်ငံပေါ်မှာမနာလိုမရှိစိတ်တွေများနေလေဘယ်နိုင်ငံမြန်မာနိုင်ငံကိုမတိုးတက်စေခြင်းနဲ့ဆန္ဒရှိနေတယ်လေမြန်မာနိုင်ငံပျက်စီးကြောင်းကိုဘယ်နိုင်ငံဖော်ဆောင်နေတယ်လဲဆိုတော့မြန်မာတအူးကြီးစီတိုင်းကမှတ်တတ်တယ်အုံအောင်ရှိတယ်အသိဉာဏ်ရှိတယ်သိတယ်မြန်မာဆိုတာခြေတကားအရှိအတောင်အာရှမှာ empire နိုင်ငံတစ်ခုဖြစ်နေထူထောင်ထားပြီးသားနိုင်ငံတစ်ခုဖြစ်ခဲ့တယ်ဒီနေ့အချိန်မှာမြန်မာနိုင်ငံ empire နိုင်ငံတစ်ခုပြန်တက်လာမှာကိုဒီ data တွေနိုင်ငံတွေတချို့မကြိုက်ဘူးဖြစ်ချင်တဲ့ပုံမပေါ်ဖြစ်စေချင်တဲ့ပုံမပေါ်ဘူးဘာဖြစ်လို့သူတို့နိုင်ငံမှာကြောင်ခန့်သူတို့ပေးတဲ့လာတာယူဒါမျိုးပဲသူတို့လိုချင်တာငါတို့နိုင်ငံမင်းတို့လာကြောင်ခန့်ငါတို့ပေးတဲ့လာတာပဲယူဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်မြန်မာကိုနှိမ်ကျင်တာပဲရှိတာမြန်မာနိုင်ငံရဲ့မြန်မာတွေတနေ့နေ့ချိန်မှာခေါင်းထောင်လာရတဲ့နေရသူတို့ဒုက္ခရောက်ဆိုတာဒီလိုခေါင်းပြားနေအောင်ဖိဖို့ကြိုးစားတယ်ပြီးတော့အချင်းချင်းလဲရန်တိုက်သွေးခွဲပေးထားတယ်ဒါပဲအဲ့တော့ကျွန်တော်နိုင်ငံသားတွေကူကြည့်လိုက်အိန္ဒိယနိုင်ငံတွေကိုတွားရတယ်စင်ကာပူမလေးရှားထိုင်းအစရှိတဲ့နိုင်ငံတွေတွားရတယ်အဲ့မှာဘာလုပ်လဲအနေသားလုပ်တွေလုပ်ရတယ်အဲ့သူတို့တော့ကကုံချမ်းလုပ်သားရလုပ်ကုန်ဘယ်လိုကအလုပ်ချမ်းလုပ်သားရတယ်
အလောက်ကျန်းလို့သားတွေရတဲ့အတွက်သူတို့ကမြန်မာနိုင်ငံကိုတက်လာတယ်မှာမလို့ချင်ဘူးအဲ့တော့တက်လာရင်မြန်မာတွေကတော့ပြန်မယ်ပြန်ပြီးမြန်မာ develop ဖြစ်လာရင်ဘေးနိုင်ငံတွေကိုပြားမယ်ဒါကိုသူတို့ကသိမကြိုက်ကြဘူးဒီသဘောတွေ့ရတယ်ဆိုတော့ဘယ်နိုင်ငံတွေလဲကျွန်တော်တို့သိတာတယ်နော်ပြီးတော့မြန်မာနိုင်ငံအနေနဲ့ကအခုတစ်ချိန်လုံးပြန်ကြည့်လိုက်လို့ရှိရင်မြန်မာနိုင်ငံအကြောင်းဆုံးဖြတ်မယ်စီးဝေးမယ်လို့ပြောတယ်မြန်မာလိုလိုလေးဗျာခင်ဗျားတို့ကျွန်တော်တို့တကယ်ချင်းတွေပေါင်းတဲ့နေရှိတာပဲဒီငါတို့တကယ်ချင်းဘသူ့အကြောင်းငါတို့ဆုံးဖြတ်ကြမယ်ကွာဆိုပြီးတော့တကယ်ချင်းဘသူရဲ့ကိစ္စဗျာငါတို့ဆွေးနွေးကြမယ်ကွာဆိုကြမှာအဲ့တကယ်ချင်းမပါရဲ့ဆွေးနွေးအတင်းထိုင်လို့တာပဲသူပါပြီးတော့သူသဘောတူလို့ဆုံးဖြတ်တဲ့ဟာမှအတိသူမပါဘဲနဲ့ဆုံးဖြတ်တဲ့ဟာမှလည်းအတင်းထိုင်တုံနေတာပဲအတင်းထိုင်ရက်ကွက်တဲ့လေအတင်းလို့လည်းအတူတူပဲအဲ့တော့ဒီကောင်တွေရဲ့အာဆီယံဆိုတဲ့နိုင်ငံတွေရဲ့အချို့တွေကတိတိကြီးနဲ့တမင်ကိုအတင်းတုံတဲ့အဆင့်ကိုသွားနေတာဆိုတော့မြန်မာနိုင်ငံအနေနဲ့ကကြတော့ဘာလုပ်ရလဲဆိုတော့ဒါကိုတိခံနေရတယ်မြန်မာအစိုးရဆက်ဆက်ကတိခံနေရတယ်မြန်မာအစိုးရရဲ့ policy အစိုးရဆက်ရဲ့ policy ကဘာလဲမြင်အမြဲတမ်းတိခံတဲ့ policy ကိုသွားတယ်ဘသူတရားပြက်ငါတို့မပြက်ကြီးกว่าဆိုတဲ့မူကိုအမြဲတမ်းကြိုင်ထားတယ်ဆိုတော့ပြဿနာမူပေါင်းပေတံနေတဲ့တိုင်းပြီးတော့စနစ်တကျကိုကိန်းကြီးခန်းကြီးနိုင်ငံနဲ့မြန်မာလည်းနေလုံးတယ် fighter role မှာမနေဘူးမြန်မာကတော့အဲ့တော့ပြဿနာအဲ့ဒါမြန်မာဘက်ကလည်းဟုတ်တယ်ပြီးတော့လာမဲ့နှစ်ဆိုရင်မြန်မာရဲ့ဆိုတော့အာဆီယံဥက္ကဋ္ဌဘယ်နိုင်ငံလဲဆိုစင်ကာပူနိုင်ငံဖြစ်မယ်2029ကအာဆီယံဥက္ကဋ္ဌစင်ကာပူ2028ကအာဆီယံဥက္ကဋ္ဌထိုင်း2029ကအရှေ့တီမောတဲ့ကျွန်တော်စဉ်းစားကြည့်ဗျာမနေ့တနေ့မှဝင်လာတီမောကလည်းအခုဒါအာဆီယံဥက္ကဋ္ဌနေရာဝင်ထိုင်အောင်ပဲပြန်တွေးကြည့်ရင်တော့အာဆီယံမှာဖြစ်နေတာအာဆီယံမှာဖြစ်နေဆိုတော့အောက်ပင်လယ်ရဲ့ချားနိုင်ငံပင်လယ်နဲ့ဆက်ဆက်တဲ့နိုင်ငံတအုပ်စုနဲ့ဒီဆက်ဆက်တဲ့ကုန်းမြေနိုင်ငံတအုပ်စုနှစ်စုကွဲပြီးတော့ပြောရရင်ဗျာအာရှ value ရှိတဲ့အာရှတန်ဖိုးရှိတဲ့ဗုဒ္ဓဘာသာကိုအခြေခံထားတဲ့အာရှတန်ဖိုးရှိတဲ့အုပ်စုကတစုဒီအမေရိကန်နောက်ခံပေးထားတဲ့ခရစ်ယာန်အုပ်စုကတစုအဲ့လိုနှစ်စုကွဲပြီးတော့ချနေတာခရစ်ယာန်အစ္စလာမ်အုပ်စုကတစုအဲ့နှစ်စုကြားမှာဘလို့မှဟာရကြီးနေတာအဲ့တော့မြန်မာနိုင်ငံအနေနဲ့ကဒီနှစ်ဖိလစ်ပိုင်နှစ်လက်ထက်မှာမြန်မာကအာဆီယံရဲ့အစည်းအဝေးတွေကိုမြန်မာနိုင်ငံသားရေးဝန်ကြီးဖြစ်ဖြစ်နိုင်ငံတော်သမ္မတဖြစ်ဖြစ်တော့တက်ခွင့်မရသေးဘူးဆိုရင်နောက်ပိုင်းမှာမြန်မာလာမယ့်နှစ်စင်ကာပူနှစ်လက်ထက်ကြရင်စင်ကာပူလို့မြန်မာနိုင်ငံအာဆီယံနဲ့ကနေပြီးတော့နိုင်ငံသားအာဆီယံနိုင်ငံတွေပြိုကွဲသွားပါတယ်ဆိုတဲ့ဟာမဖြစ်ဖြစ်အောင်မြန်မာလုပ်လို့ရပြီမင်းတို့စင်ကာပူတွေလုပ်လို့စင်ကာပူရီယန်တွေလုပ်လို့အာဆီယံနဲ့နိုင်ငံတွေကွဲကုန်ကြပြီဆိုတော့မျိုးမြန်မာနောက်ပိုင်းမှာအာဆီယံနိုင်ငံတွေရဲ့ဘယ်ဟာမှမထိတွေ့ဘာမှဆက်ဆံတော့ဘူးဖန်နီလည်းမထည့်ဘူးပြောချင်တာဗျာနှုတ်ထွက်တယ်လည်းမကြင်ညာဘူးဘတ်ဂျက်ထဲတာတခြားမှမထည့်တော့ဘူးသူတို့ရဲ့အစည်းအဝေးမှန်သမျှကိုရှင်းပဲဘာအစည်းအဝေးမှမတက်တော့ဘူးအဲ့အစည်းအဝေးမှာဘာမှ reply မပြန်တော့ဘူးထွက်တယ်လည်းမပြောဘူးထွက်ဘူးလည်းမပြောဘူးဘာမှပြုမှုဆက်ဆံမှုမပြုတော့ဘူးဆိုတဲ့ပုံစံမျိုးမှာနေလို့ရတယ်ပြောချင်တာနှုတ်ထွက်သလားမေးတော့နှုတ်ထွက်တာမရှိဘူးမနှုတ်ထွက်ဘူးလားဆိုတော့မဟုတ်ဆက်ဆံမှုလည်းမလုပ်တော့ဘူးမြန်မာအဲ့လိုပြန်ပြီးတော့တုံ့ပြန်လာရင်အဲ့ဒီအချိန်ကျရင်အဲ့ဒီစံနမူနာကြီးတစ်ခုဟာစံပေတိုင်းတစ်ခုလိုမျိုးဖြစ်ပြီးတော့အာဆီယံရဲ့တနိုင်ငံတစ်ခုခုဖြစ်တဲ့ခါတိုင်းမှာပြန်ထောက်เสียဖြစ်ပြီးတော့အာဆီယံနိုင်ငံချင်းကွဲတဲ့ပြေးတဲ့အချိန်ရောက်သွားလိမ့်မယ်အဲ့လိုရောက်သွားတဲ့နေ့ကျမှဘသူပြည့်လဲလို့မေးအဲ့ဒီအေရှင်ဥက္ကဋ္ဌဖြစ်တဲ့နိုင်ငံတစ်နိုင်ငံသို့မဟုတ်မြန်မာနိုင်ငံပေါ်မှာတောက်လျှောက် PR ပေးနေတဲ့စင်ကာပူမလေးရှားအင်ဒိုနီးရှားအဲ့ဒီသုံးနိုင်ငံမှာတာဝန်ရှိလာလိမ့်မယ်အဲ့တော့ဘယ်နိုင်ငံတွေဖြစ်မလဲကိုယ့်အောက်ကြည့်ရမယ်အာဆီယံမှာဩဇာကြီးတာဒီစင်ကာပူမလေးရှားအင်ဒိုနီးရှားထိုင်းဒါဒီလေးနိုင်ငံဩဇာကြီးတယ်ဖိလစ်ပိုင်တော့အဲ့လိုမဟုတ်ဘူးမြန်မာလည်းဩဇာကြီးသလားမင်းမြန်မာတော့ဘလို့ဆိုတော့ကိုယ်ကဘေးထွက်ထိုင်နေရတော့ဩဇာမကြီးဘူးပေါ့ဗျာသို့တော့အာဆီယံရဲ့ key point တွေကိုပြန်ပြောမယ်ဆိုရင်စင်ကာပူမလေးရှားအင်ဒိုနီးရှားထိုင်းမြန်မာဒီ၅နိုင်ငံက key point ပဲဗီယက်နမ်တို့ကမ္ဘောဒီးယားလာအိုတို့ကအေးစင်နောက်ကပဲမျောလိုက်နေတာတစ်ချိန်လုံးဘာမှအလောက်ကြီးတိတ်ပြီးတော့တင်းတင်းမှလည်းမရှိသူပြောလို့မရှိပုံမှန်ပဲအေးစီပဲသူကသူမင်းတို့အေးစီမင်းတို့ဖြစ်တာငါစီပဲဆိုတော့အေးစီပဲသူ့လောက်ကိုသူ့လောက်တော့ဗီယက်နမ်အဲ့တော့မြန်မာကလည်းဒါကိုစစ်ထက်စဉ်းစားဖို့လိုတယ်မြန်မာနိုင်ငံရှင်းပြနိုင်ငံရေးအရာအချိန်စော်ကားခံခဲ့ရပြီးပြီဘယ်နိုင်ငံတွေစော်ကားလဲဆိုတော့ကျွန်တော်တို့နိုင်ငံသားတွေအားလုံးသိတယ်အချိန်စော်ကားခံခဲ့ရပြီးအဲ့ဒီစော်ကားတဲ့နိုင်ငံတွေနဲ့ပတ်သက်ရင်မြန်မာဟာမူဝါဒကိုခိုင်မာချဖို့လိုတယ်အဲ့ဒီနိုင်ငံတွေနဲ့မပတ်သက်ရမယ်နေ့တစ်နေ့ကိုမပတ်သက်ပဲကိုယ့်ဟာကိုရှင်သန်လို့ရတဲ့နေ့တစ်နေ့ကိုမြန်မာဟာတိဆောက်သွားဖို့လိုတယ်ဒါအရေးကြီးလာပြီဒါမှသာလျင်ကျွန်တော်တို့နိုင်ငံဟာငကားမသိအောင်မောက်ထောင်ပြမှသာလျင်ကျွန်တော်နိုင်ငံပေါ်မှာလူတိုင်းကစော်ကားခြင်းတိုင်းစော်ကားလို့မရတော့ဘူးเนาะကျွန်တော်တို့လာအချင်းသေးပြီးစော်ကားနေတဲ့ကိစ္စကိုကျွန်တော်တို့ပြတ်သားမတုံ့ပြန်နိုင်ကျွန်တော်တို့ခံရလိမ့်မယ်ဒါလေးတော့ကျွန်တော်ကြုံကြိုက်လို့ထည့်ပြောတာတော့မြန်မာဆိုအာဏာပိုင်ဆိုသည်တွေတော့နာဒါကိုတိပိသားဖြစ်တယ်သူတို့လောက်ကြလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်လုံနိုင်ကိုင်းနေရှိလိမ့်မယ်လို့ယုံကြည်တယ်ဗျเนาะပြီးတော့ဒီအားနဲ့ပတ်သက်ပြီးတခါထပ်ပြီးတော့ကျွန်တော်တို့ဒီကပြောမှာဒီမှာအိန္ဒိချင်းထိုင်းကိုပဲကြည့်ကျွန်တော်အိန္ဒိထိုင်းဖြစ်စဉ်နှစ်ခုပြောပြမယ်တစ်ခုကဒီနေ့ဘတ်တန်း90လောက်ရှိတဲ့ဟာတစ်ခုကိုတော်ဝင်ပြီးတော့ထိုင်းဝင်ကြီးချုပ်ကိုလည်းဝင်ပြီးတော့ကြည့်တဲ့ဟာတစ်ခုရယ်နောက်တစ်ခုကဒီနေရာမြကိစ္စ KTLA ကနေရာမြကိစ္စ KTLA နေရာမြကိစ္စဆိုလဲကျွန်တော်တို့အခုမနေ့တနေ့ဆို TikTok မှာစတက်လာတယ် TikTok မှာတက်လာတဲ့ဗီဒီယိုကလစ်တွေအရဆိုရင်နေရာမြထိုင်းနိုင်ငံကိုတွားတဲ့ခါမှာထိုင်းနိုင်ငံမှာရောက်နေတဲ့ကရင်တိုင်းရင်းသားတွေနဲ့နေရာမြနဲ့တွေ့ကြတယ်ထိုင်းအာဏာပိုင်ရဲတပ်ဖွဲ့ဝင်တွေကနေရာမြကိုပြီးတော့လုံခြုံရေးပေးနေတာတွေ့ရတယ်
အဲ့ video file TikTok မှာတက်လာတွေ့ရတယ်အဲ့တော့အဲ့ဒီ video clip အရကြည့်ချင်းအဖြစ်နေရာမြထိုင်းနိုင်ငံမှာနေချင်းသလိုနေထိုင်းချင်းသလိုထိုင်ပြီးတော့ဘယင်တစ်ပါးလိုနေနေရတယ်ဆိုတဲ့ကိစ္စတာမန်ရိုးရှင်းတဲ့ကိစ္စမဟုတ်ဘူးလို့ပြောစရာဖြစ်လာတယ်ဆိုလိုတာဒီ TikTok ပေါ်မြင်ကွင်းထဲမှာမြင်ရတဲ့ဟာကဘာရဲလို့မရိုးရှင်းပဲရေးထားတဲ့စာအချို့မှာဘာတွေ့ရလဲဆိုတော့နေရာမြကနော်တိုးတိုးရကော်တိုလေးသမရနိုင်ငံရဲ့သမရနေရာမြကတဲ့ထိုင်းအစိုးရဖွဲ့နဲ့ညှိနှိုင်းတိုင်ပင်ပြီးတော့အစိုးရချင်းချိတ်ဆက်ပြီးညှိနှိုင်းတိုင်ပင်မှုလုပ်ဖို့လာတယ်ပေါ့ဗျာဆိုတော့နေရာမြသူ့ကိုယ်သူကော်တိုလေးနိုင်ငံသမရပါလို့တရားဝင်ကြွေးကြော်ထားတယ်ဒီလိုကြွေးကြော်ထားတဲ့သူရဲ့ဗီဒီယိုကလစ်တစ်ခုကထိုင်းနိုင်ငံမှာရှင်းပြရအောင်ထိုင်းနိုင်ငံမှာကရင်တွေနဲ့ gathering လုပ်တဲ့ဗီဒီယိုကလစ်ကစူပေါင်းပြီးတော့အခမ်းအနားတစ်ခုလိုမျိုးလုပ်တဲ့ဗီဒီယိုကလစ်က TikTok မှာတက်လာတဲ့ခါကျကျွန်တော်တို့ကဒါကိုကြည့်ပြီးတော့ပြောစရာဖြစ်လာတယ်ပြီးတော့ထိုင်းရဲတွေကဝိုင်းရံပေးနေတယ်ဒါကဘာလဲဆိုတော့မြန်မာအစိုးရမိကုန်းထော်တော့ကျွန်တော်အဲ့ဒါနဲ့စုံစမ်းကြည့်ရခါကျတော့ဒီထိုင်းမှာရှိတဲ့မြန်မာတာမန်ကြီးပေါ့ဗျာဒါတော့ထိုင်းမှာရှိတဲ့မြန်မာတာမန်ကြီးမှာတာဝန်ရှိတာအဲ့ထိုင်းမှာရှိတဲ့မြန်မာတာမန်ကြီးအနေနဲ့ကလည်းဒီဗီဒီယိုကလစ်ကိုကြည့်ပြီးတော့ထိုင်းအစိုးရကိုသူမေးရလိမ့်မယ်လို့ယူဆတယ်မေးကောမေးရတော့မယ်ဒီနေရမြဆိုတာက KTL ဆိုပြီးတော့သူ့ကိုယ်သူကော်တိုလေးသမရနိုင်ငံသမရပါလို့ကြွေးကြော်ပြီးတော့ဒီထိုင်းမှာနိုင်ငံကြားမှာသူ့ကိုယ်သူနိုင်ငံတကာနိုင်ငံထူထောင်ပြီးတော့ထူထောင်ဖို့ဆိုပြီးတော့ကြွေးကြော်ထားတဲ့မြန်မာနိုင်ငံကြီးညာထားပြီးသားအကြမ်းဖက်သမားဖြစ်တယ်ခင်ဗျားတို့ကအဲ့ဒါကိုတေချာလက်ခံပေးနေတာဘာသဘောလဲဆိုတဲ့မိကုန်းတေချာလက်ခံကြိုးစားပုံစံတွေ့တာဘာသဘောလဲဆိုတော့မျိုးမေးရမယ်တာဝန်ရှိလာတယ်နောက်တစ်ခုကဒီ KTL ရဲ့နေမြေကျွန်တော်နာမည်မမှတ်မိဘူးโอเคခီလာမသိဘူးเนาะနာမည်ရက်ကွက်နေရာတစ်ခုပဲကျွန်တော်ခေါင်းထဲမှာရွတ်ကူမှတ်ပြီးတော့အဲ့နေရာတစ်ခုမှာဆိုလို့ရှိရင်နေရာမြကပါရာမိုတာစီးတယ်ပြောတော့ကဘာလဲဆိုတော့ဟိုလင်းအသေးလေးတွေဆင်းတယ်အဲ့ဒါအကုန်လုံးက American ဒီ Free Burma Ranger အုပ်စုနဲ့ပေါင်းပြီးတော့လှုပ်နေလို့ကျွန်တော်တို့ကြားနေရတယ်ဆိုတော့သူရဲ့ပိုင်တဲ့နယ်မြေဆိုပြီးတော့ဧကထားပါတော့ဧက100ဆို100ဆိုအဲ့လိုနေရာလောက်ရှိမယ်ဧက1000အဲ့လို area ကရင်ပြည်နယ် area တစ်ခုကိုသူယူထားတယ်အဲ့နေရာထဲမှာသူကဒီဘာခေါ်လို့ဆိုဟိုပါရာမိုတာတွေတော့ကလင်းအသေးလေးတွေပေါ့အသေးလေးတွေပေါ့ဒီအသေးလေးတွေဆင်းသက်လို့ရအောင်တော့လုပ်ထားတယ်ပြောရင်တော့ဟိုဘာလဲဟိုဝါတို့ဗျာဒီမွေးရတာဘာလဲဟိုဝါတို့တွေဟိုစီးစုံမျိုးပေါ့အသေးလေးစီးစုံမျိုးနော်နာမည်ကြီး Escobar တော့ဗလားမွေးရတာဗလားတုံးကောအဲ့ကျွန်တော်နာမည်နဲ့သူတို့စီးစုံမျိုးပေါ့အဲ့ဒါမျိုးလေအသေးလေးဆင်းလို့ရတဲ့အထိလုပ်နေဆိုတော့ဗီဒီယိုကလစ်တွေဓာတ်ပုံတွေကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒါတွေအကုန်လုံးဘယ်သူပံ့ပိုးနေလဲထိုင်းဘက်ကပဲနေသားတွေဖြတ်ပြီးထိုင်းဘက်ကပဲဖြတ်ပြီးလုပ်နေဖြစ်တဲ့အတွက်ထိုင်းမှာတာဝန်ရှိတာတယ်ဆိုတော့ထိုင်းကပါလဲမြန်မာနိုင်ငံမြန်မာအစိုးရကိုပုံကန်တော်လှန်ပြီးသူတို့သမရပါလို့ကြွေးကြော်ထားတဲ့လူတွေကိုထိုင်းကကုကြီးပံ့ပိုးနေတာကအိမ်နီးချင်းကောင်းလုပ်ရလားလို့ပြန်မေးရမယ်မေးရမှာရှိချင်လေအဲ့ဗီဒီယိုကလစ်တွေပြပြီးလို့မေးရမယ်အဲ့မှာထိုင်းတာတာဝန်ရှိသူအာဏာပိုင်တွေမင်းတို့ဖြေကြပြီတော့ဒီလိုမေးရမှာမြန်မာတပ်မတော်ကလည်းမေးရမယ်မြန်မာတပ်မတော်တာဝန်ရှိသူကလည်းတပ်မတော်ချင်း militaryမေးရမယ်နိုင်ငံခြားရေးဝန်ကြီးဌာနလည်းတန်တမန်မေးရမယ်နော်အဲ့လိုမေးတော့မှအဲ့အဖြေထွက်လာတော့မှကျွန်တော်တို့ကလည်းရှင်းပြရတော့စိတ်အေးချမ်းသာရမယ်ဒါပေမဲ့အဲ့ဒီအဖြေတွေကလည်းမေးပြီးပြည်သူလူထုထုတ်ပြန်ပေးရမယ်ပြည်တွင်းမှာရှိတဲ့မီဒီယာတွေကိုထုတ်ပြန်ပေးရမယ်မီဒီယာတွေထုတ်ပြန်တော့မီဒီယာတွေကပြန်ရေးလိမ့်မယ်မြန်မာလိုအင်္ဂလိပ်လိုဝိုင်းရေးလိမ့်မယ်အဲ့ကြရင်ထိုင်းနိုင်ငံဟာထင်တိုင်းမကျဲတော့ဘူးဖြစ်မယ်ဒါမျိုးလေးကိုတော့ကျွန်တော်တို့နိုင်ငံကတာဝန်ရှိသူတွေနှပ်ဖို့လိုတာပုဂ္ဂလိကမီဒီယာတွေကိုပါနဲ့လှည့်ပြီးသုံးလို့ရတယ်တပုံကြီးပဲသုံးလို့ရတယ်ခရိုင်ပြောရင်ထိုင်းဆိုရလိုမျိုးပတ်စံတကြမှာပေးကြမလို့ထိုင်းဆိုရသူတို့မီဒီယာတွေကိုဘလို့ခိုင်းလဲဆိုတော့ကျွန်တော်တို့ကောင်းကောင်းသိတယ်ထိုင်းဆိုရသူတို့ပုဂ္ဂလိကမီဒီယာတွေကိုနိုင်ငံတကာကိုဖောက်ဖို့နိုင်ငံတကာကိုတွန်းဖို့နိုင်ငံတစ်ခုကို PR ဖို့ကြရင်သူတို့ပုဂ္ဂလိကမီဒီယာတွေကိုခေါ်ပြီးတော့သူတို့မှာ network တစ်ခုရှိတယ်ခေါ်ပြီးတော့ပတ်စံထုတ်ပေးတာခင်ဗျားလည်းရော့ဘတ်တသိန်းရော့ဘတ်တသန်းအဲ့လိုပေးရော့မင်းရေးအဲ့လိုရေးအဲ့လိုရေးတယ်နိုင်ငံတကာတိုက်ဖို့ဆိုရေးတယ်သူတို့အစိုးရအားကြအားထောက်ပြတာတက်တလိုက်နိုင်ငံတကာဖိုက်ဖို့ကြောင့်ရေးအဲ့လိုရေးတာဒါကျွန်တော်တို့တွေမှာတကြမ်းမလို့တပြားမလို့စေတနာပဲရှိကျွန်တော်တို့မှာစေတနာရှိနေပြီလားပြည်သူတို့ကနေပြန်ဖိုက်ဖို့အဲ့ဒါဆိုဘလို့ဖောက်ရမှန်းသူတို့မှလည်းသိတာလားမသိတာလားလောက်တာလားမလောက်ချင်တာလားဟိုကျွန်တော်တို့ကိုယူထားတဲ့တာဝန်ကိုပခုံးပေါ်တာဝန်တွေကိုဒီတာဝန်တွေကကိုယ့်အတွက်ငါချင်းနိုင်နာပဲငါ AC ပဲနားမယ်အဲ့ဆိုတာဝန်ကြီးရပါတယ်တော့ဗျာရှင်းနေတာဒီလူတယောက်ကပခုံးပေါ်မှာတာဝန်အပွင့်နေတင်ထားပြီးပခုံးပေါ်မှာယာထုတွေတာဝန်တွေတင်ထားပြီးဆိုရင်ကိုထားဆောင်မှာတာဝန်တိတ်ခါရှိထမ်းဆောင်ပြဖို့လိုတယ်ရဲဟိုတတိရှိထမ်းဆောင်ပြဖို့လိုတယ်အဲ့ဒါမှကျွန်တော်တို့လေးစားမှာအဲ့လိုပဲနဲ့ခင်ဗျာအင်းညောင်းဆိုခင်ဗျာအဲ့ဒါဘလို့မှလေးစားလို့မရတာကျွန်တော်အခုကျွန်တော်တို့အစိုးရရဲ့ဒီမြန်မာအစိုးရရဲ့လက်ရှိဟိုရက်တရာစီမံကိန်းဒီအခုချိန်ထိလုတ်တယ်လို့ပြောရင်ပဲကျွန်တော်တို့ဒီချိန်ထိရက်တရာဟာ2လတည်းဝင်လာပြီဘာဖြစ်နေလဲဆိုတော့ဘာဖြစ်နေမှမသိဘူးဖြစ်ပြီအခုဘာဖြစ်နေမှမသိဘူးဖြစ်နေရက်တရာဘာတွေလုပ်ကြလဲဆိုကျွန်တော်တို့ထင်ရှားဘာမှသိချာမတွေ့ရအောင်ဘာမှထင်ရှားမတွေ့ရအောင်မတွေ့ရတော့ကျွန်တော်လည်းသူတို့ရက်တရာဘာပြောတာလဲပေါ့တရားပဲရက်နေလားရက်တရာလားကျွန်တော်ဘာနားမလီဖြစ်တယ်နော်တရားပြအောင်ရက်နေကြတာလားရက်တရာလားကျွန်တော်မရှင်းတော့အဲ့လိုဖြစ်တယ်နော်ဒါတွေကဟောဖြစ်စရာပြောစရာကိစ္စတွေတော့ဖြစ်လာတယ်ပေါ့နော်
နောက်တစ်ခါမြန်မာကိုတောင်ပေါ့ဗျာရနောင်းမှာမိတဲ့ကိစ္စဒါဆိုရင်ထိုင်းဘက်မှာတော်တော်လေးအော်တောင်းနေကြကြတောင်ဖြစ်တယ်ကျွန်တော်လည်းအဲ့ဒါတော်တော်စိတ်ဝင်စားသွားတယ် तू ကထွက်လာတဲ့သတင်းတွေအရာပေါ့နော်ထွက်လာတဲ့သတင်းအရာပြောရရင်တော့ထိုင်းနိုင်ငံရနောင်းမြို့နော်ထိုင်းနိုင်ငံရနောင်းမြို့ဘန်ရင်ရက်ကွက်လမ်းမကြီးဖြစ်တဲ့4080ဘေးလမ်းမကြီး4080ဘေးနံပါတ်မပါတော့106 State Transport Logistics Company ကိုရောင်တစ်ခုမှာတဲ့နော်168 Transport Logistics Company ကိုရောင်တစ်ခုမှာတဲ့မြန်မာနိုင်ငံသားတအုပ်ကကုန်စည်တရားဝင်တူလောင်ထားတယ်လို့သတင်းရတဲ့အတွက်တုံ့ပြန်တပ်ဖွဲ့ဝင်တွေရဲတွေစစ်တပ်ကလူတွေဝင်စီးပြီးတော့ဝင်းချုပ်ကပါဒါတော့ဝင်းချုပ်ကထုတ်ပြရတယ်ဝင်းချုပ်ကလည်းလဲရောက်နေတယ်ရောက်သွားတော့ထုတ်ပြရတော့ဝင်းချုပ်ကမြင်သွားတယ်မြင်သွားတော့ဟာသူလန့်သွားတယ်ပေါ့သူလန့်သွားတယ်ပေါ့လန့်သွားပြီးတော့ဝင်းချုပ်ကပြောလို့ဆိုသူကတဲ့အစိုးရကတရားမဝင်လုပ်ငန်းမှန်တော့နေနေပြသတဲ့မူဝါဒရှိပါတယ်တဲ့ရနောင်းမှာဒီလိုကွန်ပီစီအများများဖမ်းမိတယ်ဆိုတဲ့သတင်းကြားတော့ကျွန်တော်ကိုယ်တိုင်လာစစ်ဆေးတာဖြစ်ပါတယ်ပေါ့အဲ့တော့ဒီလိုမျိုးကိစ္စတွေဟာတဲ့ဒီလိုမျိုးကိစ္စတွေနဲ့ပတ်သက်လို့ရှိရင်ပေါ့နော်သူတို့အနေနဲ့တော့ဒါသူကဒီလိုကိစ္စတွေဒီလိုဖြစ်လာပြီပေါ့နော်ဒီလိုကျွန်တော်ဒီရောက်နေပြီပေါ့ရောက်တော့ဒီလိုကိစ္စတွေဖြစ်လာတဲ့အချိန်မှာဒါကိုမြင်နိုင်ဖြစ်ရှင်းပြနိုင်မယ်ဘယ်လူကြီးမှကျွန်တော်ထက်ပုံမြင်တာမရှိဘူးတဲ့အဲ့တော့နေနေမှုတွေဆက်လုပ်သွားမယ်တဲ့နိုင်ငံတော်ပိုင်ဖြစ်တဲ့ DPC ကိုသိမ့်မယ်တဲ့ဘယ်သူပဲဖြစ်တရားမဝင်ကွန်ပီစီခိုးသွင်းဖို့ကြံနေတော့ခဏတော့မလုပ်ဘူးတဲ့ဒါကတော့ထိုင်းဝင်းချုပ်ကဒါသူကြီးတွေပြောသွားတာအဲ့တော့ပစ္စည်းတွေကဘာတွေလဲဆိုတော့ဟာခင်ဗျပစ္စည်းကအစုံတဲ့ဘယ်လိုအခွန်ရှောင်ထားတယ်လို့သူတို့ကသုံးသပ်တယ်ဘာတွေပါလဲဆိုတော့ကျွန်တော်တို့စမှုစုံဟိုတယ်တွေမှာသုံးတဲ့လျှက်စစ်ပစ္စည်းတွေမီးစက်တွေအဲကွန်တွေရေစုပ်ဆက်တွေရေခဲတက်တာတွေနော်အဲ့ဒါတွေအပေါင်းဘတ်တန်း90ကျော်ဘူးသောကုန်ပစ္စည်းတွေနော်ဆိုတော့အဲ့ဒီဟာကိုဖမ်းတဲ့အချိန်မှာမြန်မာနိုင်ငံဘက်ကဖုန်းခေါ်ရရှိပါတယ်ထိုင်းရဲရှိတွေသိတယ်လေဆိုတာမျိုးတွေပေါ့ဗျာဒါတွေကဘယ်သူပစ္စည်းဘာညာသိတယ်ပေါ့ဆိုပြောကြတယ်အဲ့မှာတချို့တွေကပြောတော့ကျွန်တော်မှနေတချို့ကတပိတ်မှရှိတဲ့ခရိုနီတောက်ကပိုင်တာတို့စသဖြင့်မျိုးလို့ပြောကြတယ်ပိတ်မှရှိတဲ့ခရိုနီတောက်ပိုင်တဲ့ဟာပေါ့ဆိုတော့ကျွန်တော်လည်းအဲ့ဒါနဲ့စုံစမ်းကြည့်တယ်ဒီပစ္စည်းကဘယ်ကဘလို့စုံစမ်းတယ်ရနောက်ဘက်မှာရှိကျွန်တော်တရေချင်းမိတွေစုံစမ်းကြည့်တဲ့ခါကျတော့ပြောပါတယ်တောက်ကကိုကျော်ကခင်ဗျာရနောင်းမှာရှိတဲ့အဲ့လိုပေါ့နော်ဒီကိုတောင်တွေပေါ့ပစ္စည်းတော်တော်နဲ့ကိုတောင်တွေကိုဖမ်းကြခြင်းဆိုရင်တော့တဲ့ပုံမှန်လည်းပြောရင်ရနောင်းမှာရှိတဲ့ကိုတောင်ဖမ်းကြခြင်းဆိုရင်တော့မြန်မာပြည်မှာရှိတဲ့တထေးတွေဒီသွင်းကုန်လုပ်တဲ့တထေးမှန်သမျှတက်မလို့မပုံဘူးတဲ့ကိုတောင်တွေအဲ့မှာအများကြီးပဲတဲ့မြန်မာကိုတောင်တွေအဲ့ရနောင်းမှာအများကြီးပဲတဲ့ဘာလို့ဆိုအများကြီးပဲတဲ့ဘာလို့ဆိုမြန်မာကိုတောင်အများကြီးရှိပါတယ်တဲ့ဘာကြောင့်ရှိရတယ်လဲဆိုမိကုံကျွန်တော်အထပ်ပြီးသိချင်တော့ပြီဟာမြန်မာကိုတောင်တွေမှာဘာလို့အဲ့လိုရှိနေရလဲဆိုတော့လွယ်လွယ်လေးပြောပါတယ်ဒီဟာကရက်30ကျော်သွားတာဖြစ်နိုင်ပါတယ်တဲ့ဒီကိုတောင်ရက်30ကျော်သွားတယ်ဆိုဟုတ်တယ်တဲ့ဘာလို့လဲဆိုဘာလို့ရက်30ကျော်သွားလဲမေးမြန်မာဘက်ကသွင်းကုန်ပါမစ်လိုက်စင်မပေးလို့မပေးတဲ့အတွက်ဟိုကနေပြီးဒီဘက်ကိုသင်္ဘောပေါ်တင်လို့မရဘူးတဲလို့မရတဲ့အတွက်ဘာဖြစ်လဲဆိုတော့အဲ့ဒီမှာလောလောဆယ်လုံခြုံတဲ့အတွက်အဲ့ဒီမှာတင်ထားရင်းနဲ့တဲအောက်ကဒါကိုသတင်းထုတ်ပြလိုက်ပြီးတော့ဖမ်းလာပြီးတော့အဖမ်းပြတဲ့သဘောဖြစ်မယ်တဲ့ထိုင်းဘက်ကအဖမ်းပြတာဖြစ်ဖို့များတယ်တဲ့ဘာလို့အဲ့မှာရနောင်းမှာမြန်မာကိုတော်တွေအများကြီးပဲတဲ့ကိုတော်ထဲမှာဘတ်တန်း50တန်း20တန်း30 40 100အဲ့လိုတရားမရှိဘူးတရားပတ်ချတယ်တွေပေါ့ဒီအကုန်ရှိတယ်တချို့တတိတွေဆိုရင်ဘတ်ဟိုတသိန်းဘတ် sorry ဘတ်တန်း50မို့ဘတ်တန်း60 90ဘို့တည်းရှိတယ်အခုဒီတရားရောက်ပိုင်ရှင်ဆိုတာတန်း50ဘို့လောက်ရှိတယ်ဒေါ်လာနဲ့ဆိုရင်တော့ဒေါ်လာ1တန်းကျော်ဘို့လောက်လို့ခံမှန်းကြတယ်ပေါ့နော်ဆိုတော့အဲ့မှာမြန်မာတတိတွေပိုင်တာအများကြီးပဲတဲ့ကိုတော်တွေအဲ့လိုပြောတယ်အဲ့တော့ဖြစ်ရခြင်းအကြောင်းရဲ့နောက်ွယ်ကမြန်မာဘက်ကပြဿနာတဲ့ထိုင်းဘက်ကပြဿနာမဟုတ်ဘူးတဲ့ဆိုတော့ရနောင်းဘက်ကနေပြီးတော့အစိုးရကြီးညာထားတာရှိတယ်ရနောင်းကနေပြီးတော့ဟိုလွန်ခဲ့တဲ့သိမကြသေးရင်လာတယ်5-6လတော့ကြီးညာထားတာရှိလိမ့်မယ်ရနောင်းကနေပြီးတော့ကုံသွဲလို့ရနောင်းကနေပြီးတော့ရန်ကုန်ကိုကော့တောင်ရနောင်းကော့တောင်ရန်ကုန်ကုန်ပစ္စည်းတွေသယ်ဆောင်လာပြီးတော့ဒီမှာပါမစ်သွင်းကုန်ပါမစ်ယူပြီးတော့ပြည်နှသွင်းလို့ရပါတယ်လို့ကြီးညာထားတာရှိတော့လုပ်ငန်းရှင်တွေကရနောင်းမှာတွားပြီးတော့သူတို့မြန်မာပြည်မှာပြည်တော့ဘယ်လောက်လိုလဲဘာပစ္စည်းလိုလဲအဲ့ပစ္စည်းတွေလိုတဲ့ပစ္စည်းတွေကိုသူကစင်းပြုစုပြီးတော့သူတို့သွင်းမဲ့ပစ္စည်းတွေကိုဟိုမှာထိုင်းထဲကနေမာတယ်တရုတ်ကနေမာတယ်မှာပြီးတော့အဲ့မှာရနောင်းစိန်ကန်ကိုကတ်ထားတယ်ကတ်ပြီးနောင်းစိန်ကန်နဲ့ဒီလိုညမှာကိုတော်တွေမှာထားတယ်ထားထည့်ထားပြီးတော့ဒီဘက်ကပုံမှန်ဆိုရင်ဒီဘက်က shipping line တွေရှိတယ်မြန်မာဘက်ကပို့တဲ့ shipping line တွေရှိတယ်အဲ့ shipping line ကိစ္စမှာလည်း case တစ်ခုမှလည်းပြဿနာတက်နေတယ်တချို့ shipping line တွေကတယောက်တည်းဂုတ်ခွာစီးထားတာရှိတယ်သူတို့ပစ္စည်းကလွယ်ကျန်တဲ့ပစ္စည်းဘယ်ကောမှမတည်ပေးဘူးဆိုမတည်ပေးဘူးတွေဖြစ်လာတယ်သူတို့ကပဲသွင်းကုန်ပါမစ်တွေနဲ့ဝိုင်းလို့လုံးပေါင်းစားတယ်စသဖြင့်ပေါ့ဗျာဒီ shipping line တွေကလည်းကိုယ် line တွေမဟုတ်ကြော်ပြီးပတ်စံပို့လို့ခြင်းတာတွေဖြစ်လာတယ်တွေ့ရတယ်ကြားရတယ်ပေါ့နော်ဆိုတော့ shipping line တွေပြဿနာရှိတယ်အဲ့တော့ shipping line တွေကိုကုန်ပစ္စည်းတွေသွင်းတယ်အရင်တော့ပုံမှန်ပစ္စည်းထည့်အကုန်ကာတော့အကုန်ထည့်ပေါ့ထည့်ပြီးဒီကိုတည်လာပြီးရန်ကုန်ရောက်လို့ရှိရင်ကောတောင်ဖြတ်ပြီးရန်ကုန်ရောက်လို့ရှိရင်ကောတောင်တုံးထုရန်ကုန်ရောက်လို့ရှိရင်အဲ့မှာပစ္စည်းတွေဒီမှာဖြတ်ပါမစ်ချပြီးဈေးကွက်ထဲပို့လိုက်ပြီးပြီအခုပြီးခဲ့တဲ့သိမကြသေးခင်ကျွန်တော်ထင်တယ်အစိုးရအသစ်တက်ပြီးသိမကြသေးခင်မှာပဲပုံစံပြောင်းသွားတယ်ပေါ့ဗျာပါမစ်တွေကမချတော့ဘူးမချပြီးတော့ဒီဘက်ကမလာနိုင်ဘူးမလာနိုင်တော့ဘူးမလာနိုင်တဲ့ခါကျတော့အဲ့မှာရနောင်းစင်ကန်းထဲမှာ
ပုံသွားရတယ်အများကြီးပဲတဲ့ပုံပြီးတော့တဲလို့မရဘူးသင်္ဘောလည်းချလို့မရဘူးချပြီးသင်္ဘောချပြီးသင်္ဘောပတ်စံတောင်းတော့ပါသင်္ဘောလည်းချလို့မရဘူးတိုလောင်နဲ့နေပြီးတော့သင်္ဘောကိုချရင်သင်္ဘောပတ်စံတောင်းတယ်ထွက်ပတ်စံတောင်းတော့ပါအဲ့တော့ तू ကဟိုမှာလဲဆက်ထားရင်တော့မတိကြောင်ဆောင်းလိုက်တာလေးနေလိုက်ရတယ်ဆိုတော့ယူဆတာအဲ့မှာဆက်ထားရင်လည်းသတင်းပေါက်သွားတဲ့ခါကျတော့သူ့ဘာလဲအကုန်သိခံတယ်တယောက်တော့ထိသွားတော့အဲ့တော့နောက်ထပ်3လုံးလောက်ထပ်ပါအောင်မဲ့သဘောရှိတယ်ဒီတိုင်းဆိုရင်ပြီးတော့မှအပေါ်လေးမှာညှိကြနိုင်ကြနေပြည်တော့မှတင်အဲ့တော့အဲ့ဒါအားလုံးပြည်လဲချင်းမြန်မာတွေနိုင်ငံသားတွေဟိုမှာဝယ်ပြီးတူလောင်ထားတဲ့ပစ္စည်းတွေမဆုံးရှုံးစေခြင်းရင်းတဲ့ဒီဘက်ကမြန်မာအစိုးရဘက်က permit တွေကိုဒီပစ္စည်းတွေစင်းတွေ list တွေကိုပို့တာနဲ့ permit တွေကိုမြန်ဖြန့်ပေးလိုက်ပြောချင်တာဗျာနိုင်ငံခြားငွေရဲ့အကြီးမကြီးသူခဏ permit ပဲပေးသူက permit လာပေးလိုက်ရင်သူကဒီရောက်လာပြီဒီကသွင်းလိုက်ရင်ဒါဆိုရင်ဟိုမှာရှိတဲ့မြန်မာနိုင်ငံသားတွေကိုတောင်နေအကုန်လုံးအသိမခံရတော့ဘူးဗျာနောက်ဆိုရင်ထိုင်းနိုင်ငံသားအပိုင်မြအကုန်သိမ့်ပြသွားမှာထိုင်းပိုင်မြအကုန်သိမ့်သွားရင်မြန်မာတွေနဲ့နာမယ်မြန်မာတထေးနဲ့နာမယ်မြန်မာတွေနဲ့နာမယ်တထေးကသူနဲ့နာရင်ရှင်းလေးပဲသူနဲ့နာရင်သူ့အပူကိုဘယ်သူပုတ်ချမလဲပြည်သူလူထုကိုပုတ်ချမှာရှင်းသူသူတန်း90ကိုဆုံးချုံထားရင်ပြည်သူလူထုကတန်း90ပဲအောင်သူပြန်ယူမှာတနည်းနဲ့သူရအောင်ယူမှာသူကုန်စီပေါ်မှာနှစ်ဆသုံးတင်မှာအဲ့ဒါထိရနေတာမှာ end user ဖြစ်တဲ့နောက်ဆုံး consumer မှာသွားထိတယ်အဲ့ဒါပြည်သူလူထုထိခိုက်နေတာပဲအဲ့တော့အစိုးရနဲ့အဲ့ဒါကိုစဉ်းစားဖို့လိုတယ်သူတို့ဘယ်လိုစဉ်းစားမလဲအဲ့တော့ကျွန်တော်ဒီဘက်မှာပြည်တွင်းမှာသွင်းကုန်ကိစ္စတွေအဆင်ပြေလားဆိုတော့သွင်းကုန်မှာလည်းပြဿနာတက်တယ်မြန်မာအစိုးရလက်ရှိသမ္မတဦးမြောက်လိုင်းအစိုးရပေါ့ဗျာဦးမြောက်လိုင်းအစိုးရဒီကိစ္စကြိုင်တော့ဒုသမ္မတကြီးဦးညိုစောတို့ကြိုင်ထားတာတော့မသိဘူးဒီကိစ္စတွေပေါ့နော်ဆိုတော့ဒီပြည်တွင်းမှာလည်း shopping center တွေမှာတွားကြည့်ဈေးတိုင်းတွေမှာတွားကြည့်တချို့နိုင်ငံခြားသွင်းလာတဲ့တချို့ကုန်ပစ္စည်းတွေနိုင်ငံခြားမှာသွင်းမှရတဲ့တချို့ပစ္စည်းတွေမရှိတော့ shopping center တွေမှာပစ္စည်းမစုံတော့ပစ္စည်းမစုံဘူးရွေးချယ်စရာတိတ်မရှိတော့ပြီးရင်မရှိတာစားရတဲ့ဘဝတွေရောက်ကုန်တယ်ပတ်စံရှိအောင်ဝယ်စားလို့မရတဲ့ဘဝရောက်ကုန်ပြီးတော့ကျွန်တော်တို့တချို့မိတ်ဆွေတွေဆိုရင်ထိုင်းသွားတယ်စင်ကာပူသွားတယ်အဲ့ရတွေဆေးတွေဝယ်လာတယ်အဲ့ဒီကနေပြီးပစ္စည်းတွေသေးချလာတယ်ဘာလို့ဒီမှာဝယ်မရတော့လို့လေဘာလို့ဒီက shopping center တွေဘယ်နေရာဘာညာတွေမှာတချို့ဝယ်မရတဲ့ပစ္စည်းတွေဟိုဘက်ကနေထိုင်းကနေဝယ်လာတယ်မလေးရှားစင်ကာပူကနေဝယ်ချလာတယ်ဝယ်ပြီးတော့သူတို့ duty free တဲ့ကောက်တဲ့နောက်တစ်ခါဘာလို့ဆိုသူတို့ရတဲ့အိတ်တဲ့ package တွေကိုကီလိုကောက်ထည့်ပြီးတော့ပြည့်အောင်တည်လာတယ်အဲ့လိုလုပ်ပြီးတော့ချတဲ့သဘောဖြစ်ကုန်တယ်တဲ့ဆိုတော့မြန်မာပြည်မှာရှိတဲ့ဘာမှကုန်တိုက်တွေမှာမရှိတော့အဲ့တော့ဆိုမရှိရရဲ့အကြောင်းရပါလဲဆိုတော့ကိုယ်နိုင်ငံလုံလောက်ထွက်လာဆိုကိုယ်နိုင်ငံလုံလောက်မထုတ်နိုင်သေးဘူးပြီးတော့အဲ့တော့ဘာလို့လဲဟိုဘက်ကနေပြီးပစ္စည်းတွေတွင်းရတယ်တွင်းတဲ့ခါဒီကပါမစ်ကမပေးဘူးမပေးတော့ပါမစ်ကအကန့်အသတ်တွေဖြစ်ပြီးတော့ဟိုလူနဲ့ဒီလူနဲ့ဟိုလူဆိုတော့အဲ့မှာပြဿနာတက်ကုန်အဲ့တော့အစိုးရအနေနဲ့စဉ်းစားရမှာဗာကျွန်တော်တို့နိုင်ငံသားတွေကိုပေါ်တီဈေးတက်ပေါ်တီတုံးရတာကိုမမြင်ချင်တာလားပေါ့နော်မမြင်ချင်တာလားပေါ့ကျွန်တော်ကမင်းကိုထုတ်အောင်ပြီးတော့ပါမစ်ကိစ္စကျွန်တော်ပါမစ်ကိစ္စနဲ့ပတ်သက်ကျွန်တော်ရေဆုံးမြေဆုံးမလိုက်ပြရစေနဲ့မသိလည်းမသိချင်ဘူးပို့ရင်လည်းပြောရဲစိတ်လည်းစိတ်ဝင်စားချင်ပါဘူးဘာလို့ဆိုတော့လိုက်မိမှလည်းကျွန်တော်စိုးပါတယ်ဟိုကျွန်တော်တော်တော်လေးစိတ်တော်တူလာမိပြီးတော့လိုက်မိသွားရင်လည်းကျွန်တော်တို့လည်းမကောင်းအဲ့တော့ကျွန်တော်တချို့ကိစ္စကြတော့ဗျာနိုင်ငံတော်ကြီးကတောင်းရှိသူတွေနေလည်းစဉ်းစားပေါ့ဗျာကျွန်တော်တို့လည်းငတုံးနေမဟုတ်ဘူးလေကျွန်တော်တို့စီးပွားရေး level အတိုင်းဝိုင်းဟိုစီးပွားရေးလုပ်နေတဲ့ level အတိုင်းဝိုင်းအလှော်တော်တော်များရှိမှာလုံလောက်တဲ့ information တွေရှိပါတယ်ကျွန်တော်တို့သတင်းသမားတွေမှာလုံလောက်တဲ့ information တွေတိတဲ့ information တွေတော့ရှိပါတယ်အဲ့တော့ကျွန်တော်တို့လည်းငတုံးနေမဟုတ်ကျွန်တော်ပြည်သူတွေကအဲ့လိုဟိုအလှော်တစ်ခုကငတုံးနေမဟုတ်ဘယ်အကွက်ကိုခင်းပြီးဘယ်သူကိုဘယ်လိုဘာတွေလုပ်နေလဲဆိုတော့ကျွန်တော်တို့လည်းသိပါတယ်ကျွန်တော်ငတုံးနေမဟုတ်အဲ့တော့တချို့ဟာလေးတွေကြားရင်ပြည်သူလူထုအဆင်ပြေနိုင်တဲ့ဟာလေးတွေကိုတက်နိုင်တော့ဖြေလျှော့ရမယ်လို့တင်တယ်နော်ဒီမြန်မာပိုင်းကိုတော်ဟာဘယ်သူပိုင်းလဲကျွန်တော်လည်းမသိဘူးစိတ်လည်းမဝင်စားဘူးဒါပေမဲ့အဲ့လိုကိုတော်တွေအများကြီးမြန်မာတွေပိုင်းနေတာအများကြီးပဲတဲ့ဆိုတော့အဲ့ဒီဟာတွေကတော့ထိုင်းကိုသိမ့်သွားတော့မယ်ဒါတွေဘယ်လိုရှင်းမလဲနော်မြန်မာပြည်ဝင်ခွင့်ပေးပြီးဒဏ်ကြေးဆောင်ပြီးတော့လည်းတခုလွတ်လိုက်ရင်မြန်မာပိုင်းဖြစ်သွားပြီမြန်မာမှာလည်းကုန်စည်သက်သာနဲ့သုံးလို့ရရင်မြန်မာတွေမစမပြေဘူးလားမြန်မာတွေဈေးပေါ်ဈေးသာတန်ချပေးသုံးပျော်ရွှင်နေရတာဘုံကောင်းဘူးလားပစ္စည်းတစ်ခုကိုဗျာ10တန်ပစ္စည်းကို100ပေးသုံးရတဲ့ဒီမြန်မာတွေကကိုယ့်အထက်ပတ်စံတန်မိုးတွေထိုးကြသွားတဲ့ဒီခံစားချက်ကြီးတော့ကယူခင်ဗျားတို့အဲ့ဒါယူမှန်တယ်လို့ထင်လို့လားပြီးတော့လက်ရှိမြန်မာအစိုးရဦးမြောက်လိုင်းတို့အစိုးရနောက်ဦးမြောက်လိုင်းအစိုးရပေါ့ဗျာဦးမြောက်လိုင်းပဲသမ္မတဖြစ်တော့သူပဲတည်ပြောမှာတတ်နိုင်သမ္မတကြီးဦးမြောက်လိုင်းနဲ့စိတ်ဆိုးလဲကျွန်တော်လည်းစိတ်ဆိုးလဲစိုးပေါ့ဗျာကျွန်တော်လည်းသမ္မတကြီးစိတ်ဆိုးလဲခံရုံပဲရှိတယ်ကျွန်တော်မှလည်းပို့လည်းပြောတာကျွန်တော်မှလည်းသမ္မတကြီးနဲ့ရှင်ပြိုင်နေတဲ့အရေးချင်းဘာမှမရှိပါဘူးဒါပေမဲ့ကျွန်တော်သမ္မတကြီးစိတ်ဆိုးလဲခံရုံပဲရှိတယ်လို့ကျွန်တော်ပြောချင်တာအဲ့တော့တိုးတော့ကျွန်တော်ပြောရရှိတော့ပြောရတော့မယ်သမ္မတဦးမြောက်လိုင်းအစိုးရကသမ္မတဦးမြောက်လိုင်းကကိုယ့်ရဲ့စီးပွားရေး policy တွင်းကုန်ပို့ကုန် permit policy ကမှန်တယ်လို့ကိုယ့်ကိုယုံကြည်ထားပါသလားပေါ့ကျွန်တော်ရိုးလေးမိတာသမ္မတဦးမြောက်လိုင်းရဲ့အစိုးရဟာသမ္မတဦးမြောက်ဦးဆောင်တဲ့အစိုးရဟာတွင်းကုန်ပို့ကုန် policy ဟာမှန်ကန်တယ်လို့ကိုမှန်ကန်တယ်လို့ယုံကြည်ထားပါသလားဘယ်အချက်ကယုံကြည်စရာကောင်းတဲ့အချက်ဖြစ်တယ်ဆိုတော့ကျွန်တော်တို့ရှင်းပြသမှာအောင်လို့ကျွန်တော်ပုံမှန်လည်းမေးချင်တာနော်မှန်တယ်ဆိုရင်ကျွန်တော်တို့လည်းမှန်တယ်လို့ပြောမှာဒါပေမဲ့မှန်တယ်လို့ကျွန်တော်တို့ယုံကြည်နိုင်အောင်လုပ်တဲ့အချက်သိပြီးတော့
မတွေ့သေးဘူးလို့ကျွန်တော်မြင်တယ်အဲ့တော့ရှင်းပြစမ်းပါဦးကျွန်တော်ပြောချင်တယ်အဲ့တော့ဒီကိစ္စကျွန်တော်ကအစတော့မင်းတတိတော့ကြွပြီမှတ်ပလားလို့မှတ်ပလားလို့တရားဝင်ကုန်စီသွင်းနေတဲ့တတိသေးပြီလားမှတ်ပလားကျွန်တော်ဒီလိုပြောဖို့စဉ်းစားသေးတာဘယ်ဟုတ်မလဲရနောင်းတီကိုမွေပြီးနှမွေးလောက်တော့မှရနောင်းတီမွေးလောက်တော့မှမွေးလိုက်တော့မှထွက်လာတဲ့အဖြေကခုနပြည်တွင်းမှာဒီကပါမစ်ကိစ္စတွေကဟိုမှာဒုက္ခရောက်ပြီးဟိုမှာ block တွေဖြစ်ပြီးတော့ဒုက္ခရောက်တယ်အဲ့လိုဆိုရင်သူတို့ပေါက်ပါတယ်ဗျာသူတို့ပေါ်တော့တော်တော်လေးကျွန်တော်တွေးကြည့်ပြီးတော့အိုးဒိုးနိုင်ငံသားပိုင်ဆိုင်မှုဟိုမှာထိုင်းမှာသိန်းကဘတ်တန်း90တယောက်ဘတ်တန်း90ဆို10ယောက်ဆိုရင်ဘတ်တန်း900ကြွပြီးဟိုလိုမြန်မာပတ်စံတွေကုန်ပြီအဲ့တော့ပြီးတော့အစိုးရအနေနဲ့နည်းနည်းချိန်ချစ်နေစဉ်းစားနိုင်အောင်တွက်ချက်နိုင်အောင်ကျွန်တော်ထောက်ပြတာပါကျွန်တော်တော့မဟုတ်ပါဘူးကျွန်တော်တော့ဒါသမရဦးမြောင်နိုင်အစိုးရရဲ့စီးပွားရေး policy နောက်တွင်းကုန်ပုဂ္ဂိုလ် policy လေးပါရည်ကြည့်ပါတယ်ဒါပါပဲเนาะအဲ့ဒါလေးကြိုကြထည့်ပြောတာအဲ့တော့ဒါပြီးတော့အပိတ်လေးတော့ဒါ PDF တွေအလင်းဝင်လာတဲ့ကိစ္စပသိမ်မှာအလင်းဝင်လာတဲ့ကိစ္စကျွန်တော်ဝမ်းသာပါတယ် PDF ညီငယ်တွေအလင်းဝင်လာတာဝမ်းသာတယ်ဘာလို့ဝမ်းသာလဲမေးလူအသက်တွေမသေးတော့ဘူးသူတို့လည်းမသေးဘူးသူများလည်းမသေးဘူးဒါဝမ်းသာတယ်เนาะပသိမ်မှာ PDF ညီငယ်32ဦးเนาะဒီနေ့17ရက်နေ့မှာပဲဒါအလင်းဝင်လာတယ်တဲ့เนาะအဲ့တော့ဝင်းချုပ်ကောတိုင်းမှုဥဆောင်ပြီးတော့ဒါသူတို့လက်ဆောင်တွေပေးတယ်စုချင်းငွေတွေလက်ဆောင်တွေကုန်ပြီးထောက်ပံ့ငွေတွေပေးပြီးတော့မိဘတွေပြန်အပ်ပေးလိုက်တယ်တဲ့တကယ်တော့ဒီနေ့မှဝင်တာမဟုတ်ဘူးရောက်နေတဲ့ကြာပြီမိဘတွေကိုဆက်သွယ်ပြီးတော့မှတေချာခိုင်းပါပြီဆိုတော့ချိန်ကြာမှာပိုင်ပိုင်နိုင်နိုင်နဲ့သူတို့လည်းမိဘလက်ထက်အပ်ပေးလိုက်တာဖြစ်တယ်အဲ့တော့ဘယ်နေသူတွေလဲဆိုတော့အဲ့ကိုလင်းဝင်လာတယ်ဒီမှာ AA တွေရော AR တွေဘက်က PDF တွေရောပေါ့နော်တွေ့ရတယ်ဆိုတော့ဘာပြော AR တွေတိုင်းဒေတာကြီးနဲ့ဟိုအကြားမှာဒီရခိုင်ပြည်နယ်ကြားမှာတချို့ကိစ္စလေးတွေမကြခင်မှာအဖြေထွက်လာပါတော့မယ်ပြောဒီနှစ်မကုန်ပါဘူးကျွန်တော်ပြောရတယ်နှစ်မကုန်ဘူးရခိုင်ပြည်နယ်အခြေအနေလေးကကောင်းလာပါလိမ့်မယ်ကျွန်တော်တို့ရခိုင်ပြည်နယ်တချို့ရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့ကရရောက်တဲ့ကိစ္စလေးတွေအဆင်ပြေတော့ပါလိမ့်မယ်လို့ပြောရင်းနဲ့ဒီနေ့တော့ဒီလောက်နဲ့ရပ်ပရစိတ်အားလုံးပဲကိုရင်းလာတဲ့ရှိပါတိုင်းရောစေနာပဲထားပါအစားရှိပါကိုနိုင်ငံသားအချင်းချင်းအပြန်အလှန်တပ်ဖြတ်နေကြတာကိုလက်ခုလော TV ပျော်နေတဲ့လူမိုက်လူရန်ကလူသက်အချမ်းဘက်အားပေးသမားခင်ဗျားဖြစ်နေသလားဆိုတော့ပြန်လဲမေးလို့တော့ပြောရင်းနဲ့ဒီနေ့လဲကျွန်တော်တို့တရက်နီးလာခဲ့ပြန်ပြီပေါ့ဗျာ